ယနေ့သာသနာတော်နေ့နှစ်ထောင်ငါးရာချောက်ဆက်သုံးခုနှစ်ကောဇာတကရီထောင်သုံးရာရှစ်ဆက်တခုနှစ်နေယုံလပြေကျော်ဆတ်သုံးရက်နေ့ညမန္တလေးမြို့ကြည်ကြီးတကောမြို့နယ်စလိန်ရက်ွက်ချောက်ဆက်ရှိချောက်ဆက်ဘူလန်ကြာယရနာလန်၌ဆင်းရဲခြင်းပါပြုလုပ်အပ်သည်တစ္စာပါရမီပုံစံလောင်အသိကိုနှစ်ပြည့်အကျိုးဓမ္မသဘင်ပွဲ၌ဓမ္မဒါနာကုသိုလ်ရှင်ဦးမောင်ငယ်ဒေါ်မြတ်ခင်တို့အားရည်စုပြီးတော့မအေးမြတ်မြတ်ငယ်မချမ်းမြေ့ငယ်မိသားစုနဲ့ကိုစီသူမဝင်းတန်တာသာမောင်ဟိန်ထက်မောင်ဆိုင်ထက်မောင်ကောင်းထက်စီသူနဲ့ညီမြကာစီတုတ်လုပ်ငန်းမိသားစုနဲ့တကဘာတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းခြင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောလူသားနှင့်တန်ရောစဉ်အမည်ရသည့်တရားတော်ပြည့်တဲ့တရားတော်ရဲ့အမည်ကကဲတစ်ခေါက်တော့ပြောကြည့်ပါဦးပါတယ်လေအဲ့ဒီတရားတော်ကိုယနေ့ညချွာရောက်လာကြတဲ့အာလုံသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့ဟာရှ िख ိုးကြရအောင်လင်္ကာလေးများဆိုးပေးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှ िख ိုးပါဤဖရာဘုရားဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှ िख ိုးပါဤဖရာဓမ္မဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှ िख ိုးပါဤဖရာဓမ္မဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှိခိုးပါဤဖျားစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှ िख ိုးပါဤဖရာသံဃာဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှ िख ိုးပါဤဖရာရရဏမြတ်သုံးပါးကိုရှ िख ိုးပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြတတ်သ
Tien jia mu gu sat tien jia ba su Tiya ro ye amiga pye te hi bare le Luta ne tan yo zin Ari diya gong zi ye ao ma Do tu ro zin no a Pane che lo ho bio bia ta tien jia bhe ma le lu so ye Su bao dong jia tien bhe me Pane che Era ri ga ba le bio ye Nampati tan yo zin Parele Now number nigga Dan yozin seba Parele Now number donga Dan yozin Pyatjong deya shiba Parele Alom bongin banache Ari donja go Yeninya chwayao la jare Alom da durozin brita Abong durogondu ah Hobjo, Piada, Tinja Bima, Jibare, Todurozim Yadiyaro, Yago, Najagwin, Yare, Kaida, Kuna Laide, Diago, Tiao, Tao, Nale, Nayame, Blue Nayame, and Todurozim Yadiyan, Najagwin, Yare, Kaida, I only Sibiro, Diago, Najaye. Tiawe bidwarane Kubawago, Shaolane niyama Damane and ye Shaolame suye Pelura Shaolantin Pelura Mashaolantinu Pelura nidin Pelura manidimu Sure Apsili yavu Malula Eri Yashide Apsi Dindo Durozemia Bawago, Shaolane Akuleka Nam Dandara le Kambiro, Tepsivi ne, Doka Kadinuye, Chonya, Nibanti, Yonai Mula, Yonai ne, Era Jamu, Todurozeno Ludabova, Yajare, Kaida, Nida, Tindapu, Mulula, Lure, E Loka Ludari, Lupsijare, Boguri, Chiye, Amyumu, Opomo, Todurozemia, Dwejaya Lime. Loga Ludawe Bawagu Yajare Akaida the Cho Boguga Dan Yozin Tay Biro Jire Pate Jire E Dan Yozin Tay Biro Jija Eri Dan Yozin Tay Jire Bogurigu Jila Ye Tokari Mamiaula Nya E the Cho Bogugu Jiye no Dan Yozin King and Shinshine Bawama Nija Tanyare Eri Dan Yozin King in Shinshin at Bawago, Nida Bogu, Jaro, Doka Yosea, Jang Shidela, Era Jamu, Dodurozemia, Coop Shidde, Dan Yosinga, Kogo, Doka Bide, Barele, Coop Shidde, Dan Yosinga, Kogo, Doka Bide, Ke Ubama Option G, Dan Yosin, Chijare, Abaima, The Cho Engu G, Tada Mie Lu Mashibu, Miba Nabave. Dilling ye mayaye, dinny out where she be. Any nay of Dobogore ma, nay out longa than yozin, they be ro, jija, Tamuri Mishula, she, and lay out japshe de Boguga leve, Zanimea boma, than yozin, they be ro, jire, and he dime Zanimea pshe de Boguga le, lay out jaye boma, than yozin, they jibi ro. Any Bogu, na oo, the ooga. Takarade, Todurozemia, Doka Yauda web chipje, they sonduara web chipje, Jane Bogua, Manida Matinda on Chibiro, Shiga Bogu, they son below Majagema, Noga Bogu, Libiro, they sonduara de, Logamam, Shiula, She, Pajilun Lule, Dan Yosin, Jilone at Dwejam, Todurozemia, Koya at Dagu, at the Kangua Biro. Eh, dia mewah sih dua jari, bokuri le, lokama, miayu le. Eh, dechu jero, era mewah lu, mau bu. Todu rasa miah, lima yang tan yozin mukhene, tadami tan yozin, batan yozin. Eh, tadami tan yozin. Todu rasa nu ne, eh, di bawah mah labiro, cungya, sungya le, taliri, tamiliri, mesiula, sija. Eh, di bawah gu labiro, cungna, sungna di. A jaumero, labiro, jona, sona, mohu, a debawa, shaolanyare, neyama, miba, chede, bogune, tadami, chede, bogua,
တရားလေးပါတူညီခဲ့လို့ဒီဘဝမှာလာပြီးတော့ဆုံးကြတာတရားဘယ်နှပါးအဲတရားလေးပါတူညီကြလို့ဒီဘဝမှာလာပြီးတော့ဆုံးတာအဲ့ဒါဘာတွေတူတာလဲလို့ပြောရင်တရားတရားတူရင်ဆုံးတယ်ဘာတူရင်အဲတရားတရားဆိုတော့ကံကံရဲ့အကျိုးကိုယုံကြည်မှုတရားတရားအဲ့ဒီတရားတရားလေးမိဘဖြစ်တဲ့ပုဂ္ဂိုလ်ကလည်းအဲ့ဒီတရားတရားနဲ့သာသမီဖြစ်မဲ့ပုဂ္ဂိုလ်ကလည်းအဲ့ဒီတရားတရားနဲ့အဲ့ဒါမျိုးတူညီခဲ့တဲ့ပုဂ္ဂိုလ်တွေဟာတန်တရာမှာမိဘနဲ့သာသမီပြန်ဆုံကြတာတွေမရှိဘူးလားရှိအဲအဲ့ဒါကတရားတရားတူရင်ဆုံတယ်နောက်နံပါတ်2ကကြတော့သီလတူရင်လည်းဆုံကြတယ်ဘာတူရင်အဲသီလတူရင်လည်းဆုံကြတယ်သီလဆိုတော့ကိုကျင့်သီလ၅ပါးသီလအ ਨੇ စုံ၅ပါးသီလကိုဆောက်တည်ကြတဲ့နေရာမှာမိဘဖြစ်တဲ့ပုဂ္ဂိုလ်ကလည်းပဲဆောက်တည်သာသမီဖြစ်မဲ့ပုဂ္ဂိုလ်ကလည်းဆောက်တည်ခဲ့တာဒီအတူတူဆောက်တည်မှုရှိခဲ့ရင်လည်းပဲတန်တရာမှာပြန်ပြီးတော့အဲမိဘနဲ့သာသမီတွေကြုံကြဆုံကြရတာမရှိဘူးလားရှိအဲဒါကြောင့်ဘယ်နှပါးရနှစ်ပါးရတရားတရားတူရင်ဆုံကြတယ်သီလတူရင်ဆုံကြတယ်ကဲနောက်တစ်ခုကကြတော့စာကတူရင်လဲဆုံညတယ်ပါတူရင်အဲစာကဆိုတာကဘေးကမ်းမှုစွန့်ကြဲမှုကိုပြောတာတို့သူတော်စင်များဘေးကမ်းမှုစွန့်ကြဲမှုအတူတူလုပ်ခဲ့ဘူးတဲ့ပုဂ္ဂိုလ်တွေဟာလည်းပဲတန်တရာမှာတယောက်နဲ့တယောက်ပြန်ပြန်ပြီးတော့ဆုံတတ်တယ်တရားဘဏ္ဍပါယ၃ပါးယတရားတရားတူရင်ဆုံတယ်သီလတူရင်ဆုံးတယ်စာကတူရင်ဆုံးတယ်ကဲနောက်တစ်ခုကပညာတူရင်လဲဆုံညတယ်ဘာတူရင်အဲပညာတူရင်လဲဆုံညတယ်ဘာပညာတွေလဲပြောရင်တော့အခြေခံအဖြစ်ကတော့ကံကံရဲ့အကျိုးကိုနားလေတဲ့သိတဲ့ပညာပါတယ်လေကံကံရဲ့အကျိုးကိုနားလေတဲ့သိတဲ့ပညာအဲ့ဒီပညာအပြင်တူရင်လည်းပဲအဲ့ဒီပုဂ္ဂိုလ်တွေဟာတမိသားစုနေနဲ့ပြန်ပြန်ပြီးတော့ဆုံညတာတွေမရှိဘူးလားရှိအဲအဲ့ဒါကြောင့်မို့စုပေါင်းလိုက်ရင်တရားဘယ်နှပါး၄ပါးတရားတရားတူရင်ဆုံနေသီလတူရင်ဆုံနေစာကတူရင်ဆုံနေပညာတူရင်လည်းဆုံညတယ်တရားဘယ်နှပါးအချင်းချုပ်ပြီးတော့မှတ်ထားရင်တော့နော်တရာသီလစာကပညာပြောကြည့်ပါတရာသီလစာကပညာအဲအဲ့ဒါကြောင့်တို့သူတော်စင်များဒီမိသားစုလေးတွေနဲ့နော်ထက်ခါထက်ခါဆုံညင်းနေဆိုရင်လင်းရမရရဲ့ထက်ခါထက်ခါဆုံညင်းနေဆိုရင်တို့သူတော်စင်များတယောက်နဲ့တယောက်တန်ရောစင်ဖြစ်နေယုံနဲ့ရရဲ့လားမရတို့သူတော်စင်များတန်ရောစင်ဖြစ်နေယုံသည်တန်တရာမှာဆုံရင်းရဲ့အကြောင်းဟုတ်ရဲ့လားမဟုတ်ဘူးတဲ့နောက်ဘဝမှာဒီမိဘနဲ့ဒီသားသမီးဆုံရင်းနာပဲဖြစ်ဖြစ်အပေါင်းအသင်းမိတ်ဆွေဆုံရင်းနာပဲဖြစ်ဖြစ်တို့သူတော်စင်တို့အတူတူလို့ရမှာကတရာသီလစာကပညာပြောကြည့်ပါတရာသီလစာကပညာအဲ့ဒီတရားတွေတူနေတဲ့ပုံကိုယ်တွေတန်တရာမှာပြန်ပြန်ပြီးတော့တွေ့ကြကြုံကြဆုံကြလိမ့်မယ်အဲဒီဘဝမှာတမိသားစုထဲမှာအတူတူဖြစ်ကြပေမယ်ဘလောက်ဖဲချစ်တယ်ပြောပြောဘလောက်ဖဲတန်ရောစင်ရှိတယ်ပြောပြောတဦးကတရာတရားရှိတဦးကတရာတရားမရှိရင်တို့သူတော်စင်များရှင်စင်အချိန်ကလေးကလန်းစပြီးတော့ခွဲကြတာဟုတ်တယ်မို့လားအဲတယောက်ကသီလစောင့်ထိန်းတယ်တယောက်ကတော့သီလဆောင်ထိန်မှုမရှိရင်လည်းပဲမောင်နှမချင်းပဲဖြစ်ဖြစ်အဲမိသားစုမှာမိခင်နဲ့အဲမိဘနှစ်ပါးနဲ့သာသမီပဲဖြစ်ဖြစ်အဲမိဘကသာသမီဒီသီလဆောင်ထိန်ပြီးတော့သာသမီကသီလဆောင်ထိန်မှုမရှိရင်လည်းပဲအဲ့ဒီပုံကိုယ်တွေဟာတန်ရောစဉ်ဘလောက်ဖဲရှိရှိတန်တရာမှာပြန်ဆုံစရာအကြောင်းရှိသေးလားအဲမရှိတော့ဘူးအဲ့ဒါကြောင့်မို့တို့သူတော်စင်များဒီတန်ရောစင်နဲ့ပတ်သက်ပြီးတော့နားလေဖို့သိဖို့လိုသလားမလိုဘူးလားလိုတယ်။အဲအခုဒီမှာလောကတွေကိုကြည့်တဲ့အခါကျတော့တရားသဘောတွေမပါပဲနဲ့တခါတလေကျတော့တန်ရောစင်တွေသိကြည့်ပြီးတော့
เอมีบ้านเนี่ยตาตมีส่วนเลยมาคว้าไหนมาคว้าเยอะเอาแต่อาตีบีรอพี่ดามิวดามิวเรียมชิวละชิเอรามิวพี่นี่เรียกใช่ไหมตาตมีก็เป็นพี่พี่มีบ้านก็เป็นพี่พี่ที่สงสารเลยเจ้าเนี่ยบอกว่าลงขันซายบีรอทุกข์ทุกข์อะไรมันยาวละยาวเลยทุกตัวเจ้ามีอาคุอุจิโนโนบีเกเรียเทมาเวอุจิโนเยเจ้าหน้ากาจะอุเรกันนี่บีรอตาเดียวส่งตัวจ้าอัตตะเงี้ยเงี้ยเนี่ยส่งน่าสุรอยู่จมีอะทำมีตาสุลงตัวรับเชื่อใจอัตตะเปล่าเนี่ยส่งตัวลงสุรอตรงใจสินเนี่ยเนี่ยส่งตัวไล่เปล่าเนี่ยเลยเห็นตรงใจสินเนี่ยเนี่ยส่งตัวไล่ด่าน้องปังกรีย์มาตัวบีรอเชื่อใจสุรอปังกรีย์กูเชื่อเนาะตัวตุรเจมีอะตัวเว็บเชื่อกูเว็บเชื่อน้องอะไรปังกรีย์แบบกินสับเชื่อบีสุเอ็นเนาะยาบุยาตัวเราบุมลอยบุบเนาะอะไรมิวมิวตัวจูซาจ้าเนาะเอ๊มิวมิวจูซาจ้าเรื่องสุดดีมันลีมาเลเบจูซาอะไรกันนี่นั่งยาตัวบีโรจูซาส่งตัวรอนั่งยามาเบส่งตัวบีโรบลาวที่ตุตาบุมาชิลเลบิโรอะไรนั่งยากันนี่บีโรไม่ยายาเนาะดีมันลียาวดีที่เปลี่ยนบีโรเอ๊ดูข่ารีขันกงจารีขันบีโรเอ็งที่ยาวดีที่เปลี่ยนเดล่าจ้าพระเจ้าเดล่าเลยตันโยเซนีเจ้าโยจีบังบาลีเจ้าเอ๊ตันโยเซนีเจ้าเอร่าจังตันโยเซนีจีจาวิสุยินนักสัตว์ดุขาริกามีอะไรมามีอาวุละมีเอ๊เอร่ามีดุดุโรเซมีตันโยเซนจีจาเอริตันโยเซนจียากันนิบิโรแต่ขาดลีจารอกูว่าชิดเดดาริตมีริกาพิโอลุสุลุมีอะไรเวพิพิกูชิดเดลินยาวจ้ากูชิดเดจันนิมียากาพิโอลุสุลุมีอะไรเวพิพิหลังคุยจาราลีเลมสิวละสิเอออุปมาอาภิญดูดูรอเซมยาน้องกูว่านิบิโรติชิลลาบาร์เรสูเรตัดมีกูพิโอราสูราเมียเรอข้าจารอสิสูราลีสิดูราลีพิบิโรงาโรดารีเนโรตันโยเซอภิยาเพสูบิโรเตรนซาเรมาตะคาดลีจอญารีเทรามสิวละเอตาอภิกานีอมุยเพียน้องส่งลงไล่ดาวตมีพิการนี่อมวยพี่ส่งลงไล่ดาวทำอยู่เรื่องมีสิวละตัวตุรเจมยาเอร่ามีส่งลงไล่ดาวดีแต่ย้อนสิพี่ตัวเรือลูโรมาเทนไล่เน่ปาร์เรลแต่ย้อนสิพี่ตัวเรือลูโรมาเทนไล่เน่ตะเก็บพี่ดาวเฮียละตัวตุรเจมยาส่งลงบีตัวเรือปกุลีกูจีตะขาดลีอยู่จมยาพี่ยาตะขาดลีสิมาขันจานในอย่างนี้พี่จะบีโรปูบีโรดองทุกความยาราดิมสิวละสิเอเอราจอมูดูดูโรเซมยาตันโยเซมพิจารณาไปมาลูกูพิจารมาละธรรมโมยเอรีมีบ้านเนตัตมีเยลูพิณีเรเอรีตันโยเซนสุรากาเบเบมาสิเรตันโยเซนเลยบ่มีบ้าเบกาตันโยเซนละธรรมโมยตัตมีเบกาตันโยเซนละเบียกูตันโยเซนลูกโยราเลยตีบุลูดลามเลวล่ะลูเร่ตัวตุโรเซมยาอรินามากาตะเกรังอารอตันโยเซนเนี่ยดาเนาะปูทากัดทามุมชีบุสุยมีบ้านเนี่ยตาดมีพิเศษเลยเว้ยตีบีโรยูโจมยาพิเศษดามิวเอ็ดยาวดีเอ็ดยาวกันเนี่ยบีโรตีบีโรดูข้ายาวดามิวพิเศษยาจังสีเอล่ะมชีบุตัวตุโรเซมยาตันโยเซนสุรากากูบักกาเลยตันโยเซนมโหกูตัวก็เลยเป็นตันโยเซนมหูตันโยเซนลูกขอยาเรดียากาเป็นดียาเลยลูกโยโรตัวเนกูจามาสีนี่เลยจำมาเดตนาโยจีบาวาเรเลยจำมาเดตนาลูเรกูส่งยามามหูโยจีบาวลูเรกูส่งยามามหูปากูส่งยามตนากูส่งยามเนาะไอ้เนี่ยเอากูตัวไปไล่ดาดีกูเนตัวจามาปากขันนี่ราศีเลยตนาขันนี่ราศีเลยตนาสุราตมัดดาตองดาล่ะโยจีบอกมาลูกดาตมัดดาตองดาล่ะเอริตนากาดูดูโรเซมยาลุนิยอกูเตียวเนตเตียวตันโยเซนพี่อ๋อปูไปไล่ดามสิวล่ะสิเอราจอมุตันโยเซนพี่เมสุยินดูดูโรเซมยาตู้กูพี่ยามาเลยมโหกูกูกูพี่ยามาเลยมโหกูเอริจามาตมัดนี่แหละบาวูพี่ยาตนาวุพยามลวยนิราดิมสิวล่ะสิเอเอราจอมุดูดูโรเซมยาบาดายอติมสิจารอคุกเกเต
လူငယ်ဖြစ်ကြတဲ့ပုဂ္ဂိုလ်တွေတို့တော်စင်များခဏခဏနော်တွေးလိုက်မယ်အဲတယောက်ကတယောက်ကိုပြစ်သွားလို့ဆိုပြီးတော့တယောက်ကတေချောင်းကြံသွားတာတွေမရှိဘူးလားရှိအဲတလောကမှာတို့တော်စင်များဖြစ်သွားတာဆိုရင်ဘောကလေးတဲ့တိုက်ကနေပြီးတော့အဲအမျိုးသမီးတယောက်ခုံချသွားတာရှိနော်မျိုးသမီးတယောက်ခုံချသွားတာဆိုတော့အဲ့ဒါသူ့ရဲ့မျိုးသားဖြစ်တဲ့ပုဂ္ဂိုလ်ကအဲသူ့ကိုပြစ်ပြီးတော့ เนาะจันเนี่ยปกโกเนี่ยไล่รู้สอไล่ปี้รู้สุบิรมะคัมมะยะไหนผิดไปรอไต่บัวนี่คงชะไล่ดอดุตุรเซมยาลูเตยตวาดาล่ะตะนาเตยตวาดาล่ะวาเตยตวาดาเลยลูเตยตวาดาดุตุรเซมยาตะนาเตยราห่อเยล่ะเอ๊ะไอ้เราเจ้าหมดดุตุรเซมยาผ่แยมาล่ะกูโกไรอติคันไล่ผู้เลยไม่ถูกกูไอ้จ้ามาชื่อนี่แหละต่วยตาณีแหละบ่าวผ่แยะ တဏှာကိုဖြတ်ပြရဒုသူရောစင်များတဏှာကိုဖြတ်နိုင်နေဆိုရင်အဲ့ဒါမျိုးလိုက်သေးစရာလဲလူသေးလားခုံချပြီးတော့သေးစရာလဲမလိုဘူးအဲကျိုးဆွဲချပြီးတော့ကုသေးကြတာဆိုရင်တော်တော်ကိုခစ်စားပြီးတော့ဒုသူရောစင်များဟိုနှံကဖြစ်လိုက်ဒီနှံကဖြစ်လိုက်အဲ့ဒါမျိုးကျိုးဆွဲချပြီးတော့သေးကြတာတွေမရှိဘူးလားရှိအဲတကယ်တမ်းကကျိုးဆွဲချပြီးတော့နော်ဒုသူရောစင်များဘဝတစ်ခုကိုဖြတ်ရမှာမဟုတ်ဘူးဘာကိုဖြတ်လိ
ကရက်တန်းကရက်လိုက်ရှစ်ဆက်စရာအကြောင်းရှိသေးလား။အေးအဲ့ဒါမျိုးမဟုတ်ဘဲနဲ့လမ်းခွဲလိုက်ယုံနဲ့ပြတ်သွားတယ်မထင်လိုက်နဲ့။ဟုတ်တယ်မို့လား။အဲအဲ့ဒါကြောင့်မို့တန်ရောစဉ်ဆိုတာကိုဒုသူရောစဉ်များနားလည်ဖို့လိုသလားမလိုဘူးလား။လိုတယ်။အဲနေရာတိုင်းမှာရှိတယ်ပေါ့ဒုသူရောစဉ်များအခုအဲစတင်ညတယ်ဆိုရင်လဲဆရာနဲ့တပည့်တန်ရောစဉ်နေဒါမျိုးတွေလည်းမရှိဘူးလား။ရှိ။အဲအဲ့ဒါမျိုးတန်ရောစဉ်ကဒုသူရောစဉ်များတခါတလေပုဂ္ဂိုလ်တွေကိုထင်းနေတတ်တယ်။တကယ်တမ်းကတော့အဲ့ဒီပုဂ္ဂိုလ်တွေကတန်ရောစဉ်မဟုတ်ဘူး။သူတို့ရဲ့ကြားမှာရှိနေတဲ့တက်မတ်တောင်းတတတ်တဲ့ပါလေ။တဏ္ဍာအဲ့ဒါကမှတန်ရောစဉ်အဲ့ဒါကြောင့်မို့ဒုသူရောစဉ်များတန်ရောစဉ်ဆိုတာကိုဘာလဲဆိုတာနားလည်ရမယ်တန်ရောစဉ်နေဆိုတာဘယ်နှမျိုးရှိတယ်ဆိုတာလည်းနားလည်ရမယ်တန်ရောစဉ်ကိုဖြတ်ချင်ဘယ်လိုဖြတ်ရမယ်ဘယ်လိုပြတ်အောင်လုပ်ရမယ်ဆိုတာကိုလည်းပဲနားလည်ဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒါကြောင့်မို့ပထမအဆုံးတန်ရောစဉ်ဆိုတဲ့စကားလုံးကိုကြည့်လိုက်ရင်တန်ရောစဉ်ဆိုတဲ့စကားလုံးဟာမြန်မာစကားစစ်စစ်မဟုတ်ဘူးပါဠိကသက်ဆင်းတဲ့ပါဠိသက်ဩဟာရတဲ့ဘာဩဟာရပါဠိသက်ဩဟာရဘယ်ပါဠိကသက်ဆင်းလာတယ်လဲပြောတော့တန်ရောဇဏကနေတန်ရောစဉ်လို့ဖြစ်သွားတာတဲ့ပြောကြည့်ပါဦးတန်ရောဇဏကနေတန်ရောစဉ်လို့ဖြစ်သွားတာအဲ့လိုဆိုတော့တန်ရောစဉ်ဆိုတာဘာလဲလို့သိချင်တန်ယောဇနဆိုတဲ့ပါဠိကိုလေ့လာဖို့မလိုဘူးလားလိုတယ်အဲတန်ယောဇနဆိုတာဒုသူရောစဉ်များနှောင်ဖွဲ့ထားတာခြီတုပ်ထားတာတဲ့ဗါတယ်လေနှောင်ဖွဲ့ထားတာခြီတုပ်ထားတာကိုဘာလို့ခေါ်လဲတန်ယောစဉ်အဲအဲ့လို့ဆိုတော့တန်ယောစဉ်ဆိုတာနှောင်ဖွဲ့ထားတာခြီတုပ်ထားတာလို့ဒုသူရောစဉ်များနားလည်ဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒါကြောင့်မို့တန်ယောစဉ်အာကြီးလေလေခြေတုပ်တဲ့အားကလည်းကြီးလေလေမဖြစ်ဘူးလားဖြစ်အဲ့ဒီခြေတုပ်တဲ့အားကြီးလေလေအဲအဖြုတ်ရအဖြီရခက်လေလေပဲဗါတယ်လေအဖြုတ်ရအဖြီရခက်လေလေအဲ့ဒါကြောင့်မို့ဒုသူရောစဉ်များအဲတန်ရောစဉ်ဆိုတာလေးကိုကြည့်လိုက်လို့ရှင်ရင်တန်ရောစဉ်ဆိုတာဟာနှောင်ဖွဲ့တတ်တဲ့တရားခြေတုပ်တတ်တဲ့တရားအဲ့ဒါကိုဘာလို့ခေါ်လဲတန်ရောစဉ်အဲ့ဒီတန်ရောစဉ်တွေကိုဗုဒ္ဓရဲ့စာပေမှာပြထားတာလေးတွေတော်တော်များပါပဲဒီနေရာမှာ10မျိုးမှတ်သားထားရမယ်တဲ့တန်ရောစဉ်10မျိုးရှိတယ်တဲ့ပြောကြည့်ပါဦးအဲတန်ရောစဉ်10မျိုးရှိဒုသူရောစဉ်များအဲ့ဒီတန်ရောစဉ်10မျိုးဆိုတော့တခါတလေကျတော့ထင်းနေတာကတဦးနဲ့တူတယောက်နဲ့တယောက်ချစ်တာခင်တာကိုပဲဘာလို့ထင်တတ်လဲတန်ရောစဉ်လို့ထင်တတ်တယ်အဲ့ဒါမျိုးမဟုတ်ဘူးဒုသူရောစဉ်များတန်ရောစဉ်ကဘယ်နှမျိုးတောင်ရှိလဲ10မျိုးတောင်ရှိတယ်အဲ့ဒါကြောင့်မို့ဘယ်တန်ရောစဉ်ဆိုရင်ဘယ်တရားကိုဖြတ်ရဘယ်တန်ရောစဉ်ဆိုရင်ဘယ်တရားမျိုးကိုပြည့်အောင်ဖြတ်ရမယ်ဆိုတာကိုဒုသူရောစဉ်များနားလည်ဖို့မလိုဘူးလားလို့ရဲကဲအဲ့ဒါပထမအဦးဆုံးကြည့်လိုက်ရင်ဘာတန်ရောစဉ်လဲပြောရင်ကာမရာဂတန်ရောစဉ်တဲ့
ယောကြည်ပါကာမရာဂတန်ယောစဉ်ယောကြည်ပါအောင်တစ်ခေါက်လောက်အဲကာမရာဂတန်ယောစဉ်ဆိုတာကာမဂုဏ်၅ပါးနဲ့ပတ်သက်တဲ့တန်ယောစဉ်ယောကြည်ပါကာမဂုဏ်၅ပါးနဲ့ပတ်သက်တဲ့တန်ယောစဉ်အဲကာမဂုဏ်၅ပါးဆိုတာဒုသူရောစဉ်များရူပါယုံဆိုတာအစင်ရူပါယုံဆိုတာဘာလဲအစင်အဲအဲ့ဒီအစင်းပေါ်မှာလဲတန်ရောစဉ်ဖြစ်တာတွေမရှိဘူးလားရှိအဲရူပါယုံပြီးသွားရင်တတ္တာယုံတဲ့ပါတယ်လေတတ္တာယုံတတ္တာယုံဆိုတာဘာကိုပြောတာအတန်ကိုပြောတာဘာကိုပြောတာအတန်ကိုပြောတာအဲ့လို့ဆိုတော့အစင်းရယ်အတန်ရယ်အဲနောက်တစ်ခုကဂန္ဓာယုံတဲ့ဂန္ဓာယုံဆိုတာအနံ့ကိုပြောတာတဲ့ဘာကိုပြောတာအဲ့လို့ဆိုတော့ဘယ်နှမျိုးရသုံးမျိုးရပြောကြည့်ပါဦးပါရည်တယ်လေအစင်းရဲ့အတန်ရဲ့အနံ့ကဲနောက်တစ်ခုကရတ္တယုံတဲ့ပါတယ်လေအဲရတ္တယုံဆိုတာအယတာကိုပြောတာဘာကိုပြောတာအယတာကိုပြောတာခြူရာခြင်းနာဖန္နာငန္နာစက်တာဒါမျိုးတွေမရှိဘူးလားရှိအဲအဲ့ဒီရတ္တယုံဆိုတာအယတာရဲ့ဆိုတော့ဘယ်နှမျိုးရလေးမျိုးရပြောကြည့်ပါဦးပါတယ်လေအစင်းရဲ့အတန်ရဲ့အနံ့အရသာကဲပြီးသွားတဲ့အခါကျတော့အတွေ့အထိတဲ့ပါတယ်လေအတွေ့အထိအဲ့ဒါကျတော့စပေတိုင်းပြောရင်တော့ဖုထဘာယုတဲ့ပါတယ်လေဖုထဘာယုအဲအတွေ့အထိဆိုတော့ကဲပေါင်းလို့ရှိရင်ဘယ်နှမျိုးပြောကြည့်ပါဦးပါတယ်လေအစင်းရဲ့အတန်ရဲ့အနံ့ရဲ့အရသာရဲ့အတွေ့အထိရဲ့ဘယ်နှမျိုး၅မျိုးအဲအဲ့ဒါကိုကာမဂုံအာယုံ၅ပါးတဲ့ဗါတယ်လေကာမဂုံအာယုံ၅ပါးအဲ့ဒီကာမဂုံအာယုံ၅ပါးပေါ်မှာဆွဲလန်းတာတွေမရှိဘူးလားအဲဆွဲလန်းတာတွေရှိအဲ့လို့ဆိုတော့ကာမဂုံကာမဂုံဆိုတာတခါတလေကြတော့ကာမဂုံခံစားတာကိုကြည့်တဲ့သွားပြီးတော့မြင်မိတတ်တယ်အဲ့ဒါမျိုးမဟုတ်ဘူးမြင်ထားတဲ့အစင်းလေးကိုထက်ခါထက်ခါမြင်ကျင်နေတာလည်းပဲအဲ့ဒါပါလေကာမဂုံခံစားတာပါခံစားတာကာမဂုံခံစားတာအဲကာမဂုံခံစားတာအဲဒီတိုင်းပဲအတန်တစ်ခုကိုဒုသူရောစင်များကြားနေရအဲ့ဒီအတန်လေးကိုသဘောကျပြီးတော့ထက်ခါထက်ခါကြားကျင်တဲ့စိတ်လေးဖြစ်နေရင်လည်းပဲပါခံစားတာကာမဂုံခံစားတာပဲနှစ်သက်မှုကိုခံစားတာပြောကြည့်ပါနှစ်သက်မှုကိုခံစားတာအဲ့လို့ဆိုတော့အစင်းနဲ့ပတ်သက်လို့ခံစားတာမရှိဘူးလားအဲအတန်နဲ့ပတ်သက်လို့လည်းရှိတယ်တခါတလေကျတော့အနံ့ဘယ်လိုအနံ့လေးမှတို့ကသဘောကျတာလို့ဒါမျိုးဖြစ်တာမရှိဘူးလားရှိကဲအဲ့ဒါမျိုးရှိတယ်လို့အယတာနဲ့ပတ်သက်ပြီးတော့ဒုသူရောစင်များအဲခံစားတာလည်းမရှိဘူးလားအဲတို့ကခြူရာမှကြိုက်တာခြင်နာမှကြိုက်တာငန်နာမှကြိုက်တာစက်တာမှကြိုက်တာအဲ့ဒီအယတာကိုခံစားတာလည်းဘာခံစားတာကာမဂုဏ်ခံစားတာတို့သူတော်စင်မြအများသိကြတဲ့ကာမဂုံဆိုတာကဖုထဘာယုံကိုပြောနေတာတဲ့ဘာကိုပြောတာအဲဖုထဘာယုံဆိုတာကြတော့အတွေ့အထိယောက်ျားလေးနဲ့မိန်းကလေးနဲ့တွေ့တာထိတာဒါမျိုးတွေမရှိဘူးလားရှိအဲ့ဒီအတွေ့အထိကိုလည်းပဲတို့သူတော်စင်မြခံစားတာမရှိဘူးလားရှိအဲ့ဒါကြောင့်မို့ကာမဂုံအာယုံဘယ်နှပါ၅ပါးကဲအဲ့ဒီမှာကြီးလိုက်လို့ရှင်ရင်တို့သူတော်စင်မြကဲအခုခံစားကြတယ်ခံစားကြတယ်ဆိုတဲ့အပိုင်းမှာအစင်းကိုကြတော့ဘာနဲ့ခံစားရမျက်စိနဲ့ဘာနဲ့ခံစားတာမျက်စိနဲ့ကဲအဲ့လိုဆိုတော့မျက်စိကတန်ရောစဉ်ရှိနေတာလားဒါမှမဟုတ်ရင်ဟိုဘက်ကအစင်းကတန်ရောစဉ်ရှိနေတာလားမျက်စိကိုပဲတန်ရောစဉ်လို့ခေါ်တာလားဟိုဘက်ကအစင်းကိုပဲတန်ရောစဉ်လို့ခေါ်တာလားတို့သူတော်စင်များစဉ်းစားဖို့လိုသလားမလိုဘူးလားလိုတယ်မျက်စိကလည်းတန်ရောစင်မဟုတ်ဘူးအစင်းကလည်းတန်ရောစင်မဟုတ်ဘူးပြောကြည့်ပါမျက်စိကလည်းအစင်းကလည်းပဲတန်ရောစင်မဟုတ်ဘူးဘေးအလေးကနော်တန်ရောစင်ဖြစ်သွားတာလေလို့ပြောရင်မျက်စိနဲ့အစင်းကြားမှာတို့သူတော်စင်များနှစ်သက်တဲ့တက်မှတ်တဲ့တောင်းတတဲ့ဗာလေးရှိတဏှာလေးရှိတယ်ပါလေးရှိတာတဏှာလေးရှိတယ်အဲ့လိုဆိုတော့ဒုသူတော်စင်များအဲ့ဒီမျက်စိနဲ့ခံစားနေတဲ့အဲ့ဒီခံစားမှုမျိုးကိုကိုမရကျင်မှုဖြတ်ပစ်ခြင်းနဲ့ဆိုရင်
မျက်စိကိုထုတ်ပြရမှာလားတဏှာကိုထုတ်ပြရမှာလားအေးအဲ့ဒါကြောင့်မို့ဒုသူတော်စင်များတချို့ကတခါတလေလွဲချော်ပြီးတော့ဒီလောက်ကြည့်ကျင်တဲ့မျက်လုံးဆိုပြီးတော့ဘယ်သွားဒုက္ခပေးလဲမျက်လုံးကိုသွားပြီးဒုက္ခပေးပြီးတော့မျက်လုံးကိုဖောက်ပစ်တာမျိုးမျက်လုံးကိုမမြင်အောင်လုပ်ပစ်တာဒါမျိုးတွေမရှိဘူးလားရှိတကယ်တမ်းကသူ့သွားပြီးထုတ်လို့မရဘူးဘယ်ကိုသွားထုတ်อ่ะတဏှာကိုထုတ်ပြရမှာအဲ့ဒါကြောင့်မို့ဒုသူတော်စင်များတန်ရောစင်တန်ရောစင်ဆိုတာဒီမျက်စိကိုလည်းတန်ရောစင်ခေါ်တာမဟုတ်ဘူးမြင်နေရတဲ့အဆင်းကိုလည်းတန်ရောစင်ခေါ်တာမဟုတ်ဘူးဘယ်ဟာကိုတန်ရောစင်ခေါ်တာတဏှာကိုအဲ့ဒီနှစ်ခုကြားမှာရှိနေတဲ့တက်မှတ်တဲ့တောင်းတတဲ့တဏှာလေးကိုဘာလို့ခေါ်ရတာတန်ရောစင်လို့ခေါ်ရတာအဲ့ဒါကြောင့်မို့တန်ရောစင်ဖြတ်ဖြတ်ဆိုရင်အဲ့ဒီတဏှာကိုဖြတ်ရမှာဘုစုကိုဖြတ်ရတဏှာကိုဖြတ်ရဒီတိုင်းပဲတို့သူတော်စင်များအခုနားနဲ့နော်အတန်နဲ့ပေါင်းဆက်သွားတာတွေမရှိဘူးလားရှိအဲ့ဒါမျိုးရှိရင်လည်းပဲနားကလည်းတန်ရောစင်ဟုတ်ရလားမဟုတ်ဘူးနားကနားပဲဟုတ်တယ်မို့လားအပြင်ဘက်ကအတန်ကလည်းပဲတန်ရောစင်ဟုတ်ရလားမဟုတ်ဘူးအပြင်ဘက်ကအတန်ကလည်းအတန်ပဲအဲ့လိုဆိုတော့ဒီနှစ်ခုပေါင်းဆက်သွားတဲ့နေရာမှာတို့သူတော်စင်များဘယ်ဟာလေးကြောင့်အတန်ကိုထက်ခါထက်ခါအကြိုက်တဲ့အတန်ဆိုရင်ထက်ခါထက်ခါနားထောင်ခြင်းစိတ်လေးပေါက်နေတာလေဆိုရင်တဏှာလေးကြောင့်ဘာလေးကြောင့်တဏှာလေးကြောင့်အဲ့ဒါကြောင့်မို့နားကိုဖြည့်ဆည်းရမှာလဲမဟုတ်ဘူးအတန်ကိုဖြည့်ဆည်းရမှာလဲမဟုတ်ဘူးအဲ့ဒီဆိုနေတဲ့အဆိုရှင်ကိုသွားပြီးအပြစ်တင်ရမှာလဲမဟုတ်ဘူးဒုသူတော်စင်များဒုသူတော်အဲကိုကနေပြီးတော့အဲ့ဒီအတန်နေကိုနော်မရကျင်တော့ဘူးဆိုလို့ရှိရင်သူတို့သွားပြီးလဲဒုက္ခပေးเสียလို့ရလားမလို့ဘူးအဲ့လိုဆိုတော့ဘာကိုဖြတ်ပြရမှာလဲတဏှာကိုဖြတ်ပြရဒီတိုင်းပဲအနတ်ဆိုရင်လည်းဘာကိုဖြတ်ရတဏှာကိုပဲဖြတ်ရတို့သူတော်စင်များအရသာခံစားတာလည်းပဲအတူတူပဲဒီရှာနဲ့အရသာနဲ့ပေါင်းဆက်သွားတာမရှိဘူးလားအဲတခုခုကိုတို့သူတော်စင်များစားလိုက်လို့ရှင်ရင်ဒါပါတော့ဥပမာအဲကိုကချိုးတာကိုကြိုက်တယ်ဆိုရင်အဲ့ဒီချိုးကိုစားလိုက်တဲ့အခါချိုးတယ်လို့ခံစားရတာမရှိဘူးလားအဲခံစားရတာလေးရှိတယ်အဲ့ဒီခံစားရတာလေးကိုထက်ခါထက်ခါခံစားခြင်းပြီးတော့ဒုသူတော်စင်များရှာနောက်ကိုလိုက်သွားပြီးတော့ချို့ဒုက္ခရောက်တာတွေမရှိဘူးလားအဲရှာနောက်ကိုလိုက်သွားပြီးတော့ဒုက္ခရောက်ပြီးတစ်မျိုးပြီးတစ်မျိုးအဲ့ဒါစားခြင်းတာမျိုးစားပြီးသားအရာကိုထက်ထက်ပြီးတော့စားခြင်းတာမျိုးအဲ့ဒါမျိုးဖြစ်လာရင်ဒုသူတော်စင်များနော်အဲ့ဒီလိုဒုက္ခမျိုးကိုမရောက်ချင်ဘူးဆိုရင်ရှာကိုဖြတ်ရမှာလားအစာတောက်ကိုဖြတ်ရမှာလားဒါမှမဟုတ်ရင်တဏှာကိုဖျက်ရမှာလားအဲအဲ့ဒါကြောင့်မို့တို့သူတော်စင်များတခါတလေကြတော့လွဲချော်နေတာတွေမရှိဘူးလားအဲလွဲချော်နေတာတွေရှိတယ်ဒီတိုင်းပဲတဲ့အတွေ့အထိနဲ့ပတ်သက်တာလည်းပဲတို့သူတော်စင်များအဲ့ဒီမှာလည်းပဲတဏှာဖြစ်တာခံစားတာလေးရှိတယ်အဲအတွေ့အထိနဲ့ပတ်သက်ပြီးတော့တို့သူတော်စင်တို့တစ်ဖက်ကတွေးထိเสียရဲ့ကိုယ့်ရဲ့ခန္ဓာကိုယ်ရဲ့နှစ်ခုပေါင်းပြီးတွေးထိတာမရှိဘူးလားရှိအဲအဲ့ဒါဆိုရင်ဒုသူတော်စင်များကိုရင်ကအစိတ်ပိုင်းတွေကိုဖြတ်ပြရမှာလားတဏှာကိုဖြတ်ရမှာလားအဲအဲ့ဒါကိုဒုသူတော်စင်များအဖြတ်မှားပြီးတော့အဲကိုရင်ကအစိတ်ပိုင်းသွားပြီးဖြတ်ယုံနဲ့တဏှာငြိမ့်မယ်လို့မထင်လိုက်နဲ့မူရင်းဖြစ်တဲ့ဘယ်ဟာကိုဖြတ်ပြရတဏှာကိုဖြတ်ပြရအဲအဲ့ဒါကြောင့်မို့ကာမရာဂတဏျောစင်တဲ့ဘာတဏျောစင်ကာမရာဂတဏျောစင်ကာမရာဂတဏျောစင်ဆိုတဲ့နာမှာတို့သူတော်စင်များနားလည်ထားရမှာကဘယ်ဟာကိုဖြတ်ပြရမှာလဲတဏှာကိုဖြတ်ရမယ်လို့ကောင်းကောင်းသဘောပေါက်ရအဲ့ဒါနံပါတ်1ကာမရာဂတဏျောစင်နောက်နံပါတ်2ကကြတော့ဘဝရာဂတဏျောစင်ပြောကြည့်ပါဘဝရာဂတဏျောစင်အဲဘဝရာဂတဏျောစင်ဆိုတာကြတော့ဘဝနဲ့ပတ်သက်တဲ့နော်ဖြစ်ပေါ်တဲ့တဏျောစင်ဘာနဲ့ပတ်သက်တာဘဝနဲ့ပတ်သက်ပြီးတော့အဲဘဝတွေနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်တဲ့တန်ရောစင်တွေမရှိဘူးလားရှိအဲတို့သူတော်စင်များဥပမာအားဖြင့်ကုသိုလ်ကောင်းမှုလေးလုပ်ရင်တောင်းမှဘဝတန်ရောစင်တွေရှိကြတဲ့ပုဂ္ဂိုလ်ကဘဝရာကတန်ရောစင်ရှိကြတဲ့ပုဂ္ဂိုလ်ကဆုတောင်းရင်နိဗ္ဗာန်ကိုတောင်းတာမဟုတ်ဘဲနဲ့ဒီတက်ချမ်းသာတဲ့ဘဝဖြစ်ပါရစေဒီတက်အစင်မြင့်တဲ့ဘဝဖြစ်ပါရစေဒီတက်အစင်ပြေတဲ့ဘဝကိုဖြစ်ပါရစေဒါမျိုးဆုတောင်းတာမရှိဘူးလားအဲအဲ့လိုမျိုးဆူတောင်းတာဒီတို့သူတော်စင်များဘာတန်ရောစင်တွေလဲဘဝရာဂတန်ရောစင်
ဘဝကိုတက်မှတ်မောတဲ့တန်ရောစဉ်ရောကြည့်ပါဦးဘဝကိုတက်မှတ်မောတဲ့တန်ရောစဉ်တို့သူတော်စင်များဘဝရထားကြတဲ့ပုဂ္ဂိုလ်များတခါတလေကြတော့ကိုယ်ဘဝကိုအားမရပဲနဲ့သူတော်ဘဝကိုကြည့်ပြီးတော့ချမ်းသာတဲ့ပုဂ္ဂိုလ်ကိုကြည့်လိုက်ဩသူတို့ဘဝတော့သိပ်ပြီးတော့အဆင်ပြေတာပဲသူတို့ဘဝတော့ဒုက္ခဒုက္ခသိပ်နေမှာပဲလို့ထင်ရတာတွေမရှိဘူးလားရှိတို့သူတော်စင်များဆင်းရဲတဲ့ပုဂ္ဂိုလ်ကလည်းဘဝဒုက္ခရှိသလိုချမ်းသာတဲ့ပုဂ္ဂိုလ်ကလည်းဘာဒုက္ခတွေရှိလဲဘဝဒုက္ခတွေသူ့မှာလည်းပဲမရှိဘူးလားရှိညာများရှိလေလေညာများဆင်းရဲလေလေပဲပြောကြည့်ပါဦးညာများရှိလေလေညာများဆင်းရဲလေလေအဲညာများဆင်းရဲလေလေဆိုတို့သူတော်စင်များညာများရှိတဲ့ပုဂ္ဂိုလ်ကိုကြည့်ရင်စိတ်မချမှုတွေသူ့မှာအများကြီးမရှိဘူးလားအေးတနည်းအားသွားမဲ့ဆိုရင်လည်းပဲတို့သူတော်စင်များဒီလိုထားရင်လုံခြုံမမလားဒီဟာကတော့တိုင်းထားရင်ဟုတ်ပါမလားအဲ့ဒါမျိုးပူရတာတွေအများကြီးမရှိတဲ့ပုဂ္ဂိုလ်ကလည်းပဲတို့သူတော်စင်များသူ့မှာမရှိပေမဲ့သူလည်းပဲပူရတာမရှိဘူးလားရှိအဲအဲ့ဒါကြောင့်မို့ဆင်းရဲတဲ့ပုဂ္ဂိုလ်လည်းဒုက္ခမလွတ်ဘူးချမ်းသာတဲ့လူလည်းဒုက္ခလွတ်ရလားမလွတ်ဘူးအဲ့လိုဆိုတော့လူတွေရင်လားလို့ပြောရင်တို့သူတော်စင်များဟိုအပေါ်မှာရှိနေကြတဲ့နတ်တွေကိုကြည့်ရင်လည်းပဲသူတို့ဒုက္ခနဲ့သူတို့မရှိဘူးလားရှိအဲအဲ့ဒီနတ်ပြည်မှာလည်းပဲနတ်သားလူကြတာနဲ့နတ်သမီးလူကြတာနဲ့ဒါမျိုးတွေမရှိဘူးလားရှိအဲသူတို့မှလည်းပဲဒုက္ခတွေနဲ့အဲ့ဒါကြောင့်မို့ဒုက္ခဆိုတာ32ပုံသားမှန်သမျှဒုက္ခလွတ်ရလားမလွတ်ဘူးအလုံးမှာသူ့ဒုက္ခကိုဒုက္ခတွေရှိနေကြတာအဲဒါပေမဲ့တို့သူတော်စင်များကိုထင်နေတာကဒီတက်ပို့ပြီးတော့ချမ်းသာတဲ့ဘဝရရင်ကောင်းမယ်လို့အဲ့ဒါမျိုးတက်မှတ်တာကိုကိုဘဝလေးကိုတက်မှတ်တာဒါမှမဟုတ်ဒီတက်သားတဲ့ဘဝကိုတက်မှတ်တာကိုဘာတန်ရောစင်လို့ခေါ်လဲဘဝราคะตัญโยสินပြောကြည့်ပါဦးဗါတယ်လေအဲအဲ့လိုဆိုတော့ဘဝราคะตัญโยสินကိုကြီးလိုက်လို့ရှင်ရင်ဒုသူရောစင်များตัญโยสินဆိုတာတုတ်ထားတာနှောင်ဖွဲ့ထားတာฉีထားတာကိုဘာလို့ပြောလဲตัญโยสินအဲ့လိုဆိုတော့ဒုသူရောစင်များမိမိရဲ့ခန္ဓာကိုယ်နဲ့ဘဝနဲ့ကိုဘာနဲ့ฉีထားသလဲလို့ပြောရင်သူလည်းပဲတဏှာနဲ့ฉีထားတာတဲ့ဘာနဲ့ฉีထားတာအဲတဏှာနဲ့ချီထားတာအဲ့ဒါကြောင့်မို့ဒုသူရောစင်များနောက်ဘဝမရခြင်းလို့ဆင်းရဲလို့ဆိုပြီးတော့ကဲဒီဘဝတော့နော်ဆုံးပြီးတာပဲဆိုပြီးတော့ကဲဖြတ်တာကောင်းတယ်ဆိုပြီးတော့ဆင်းရဲလို့ကိုယ့်ကိုယ်ကိုတတ်သေးသွားတာတွေမရှိဘူးလားရှိအေးဆင်းရဲလို့တတ်သေးသွားဆိုဒုသူရောစင်များဟိုဒီနေ့ကနော်နိုင်ငံတနိုင်ငံမှာဖြစ်တာဆိုရင်ဝိုင်းပြီးတော့ကယ်ဆယ်ကြမဲ့ပုံကိုယ်တွေကအသင့်စောင့်နေပေမဲ့နော်မကယ်ဆယ်နိုင်လိုက်ဘူးပေါ့အမျိုးသမီးတယောက်အဲသူတို့ကလမ်းဘေးမှာပဲဒီလိုနေကြရတာဆိုတော့သားလေးတယောက်လည်းပဲပါတော့နော်အဲ့ဒီသားလေးကိုပွေထားပြီးတော့အဲသူတို့တရာကြီးတစ်ခုရဲ့နဘေးလေးမှာထိုင်းနေတာနော်ထိုင်းနေတာအောက်မှာကြီးလိုက်တော့လည်းပဲအမြင့်ဟိုအောက်မှာကြီးလိုက်တော့လည်းပဲအဝေးဒီဆိုတော့ပေ300ကျော်လောက်ထိဖြစ်တာဆိုတော့အဲ့ဒီနန်းလေးမှာဒီတိုင်းပဲကိုကိုကိုတက်သေးတော့မှလို့အဲ့ဒါမျိုးသတင်းရတဲ့အခါကျတော့ကဲဆယ်ရေးဖြစ်တဲ့ပုံကိုယ်တွေဝိုင်းပြီးတော့အဲ့ဒီနန်းကိုသွားကြတာအဲ့လိုခုံမချကြဘူးဝိုင်းပြီးတော့အဲ့ဒါမျိုးပြောတာကလေးလေးကိုလည်းအဲ့ဒါရင်ဝင်မှာပိုက်ထားပြီးတော့အဲ့တက်ပြောပြောရင်ပြောရင်နဲ့ပဲအမျိုးသမီးကထိုးချသွားလိုက်တာအဲ့ဒါသားလေးရောအဲသူရောနှစ်ယောက်ဆုံးသွားကြတယ်တို့သူတော်စင်များဘဝဒုက္ခအဲ့ဒါဆုံးသက်သွားတယ်လို့တော့မထင်လိုက်နဲ့အဆုံးသက်တာဟုတ်ရဲ့လားမဟုတ်ဘူးအဲ့အဲ့လိုမျိုးဖြစ်သွားခြင်းသည်ကိုကိုကိုတက်သေးလိုက်ခြင်းသည်တို့သူတော်စင်များဆုံးသွားတယ်လို့မထင်လိုက်နဲ့အဲတကယ်တမ်းကတော့တကယ်ဆုံးညင်လို့ရှိရင်ဘဝကိုအဆုံးစီရင်ရမှာမဟုတ်ဘူးတဏှာကိုအဆုံးစီရင်ရမှာဘုစုကိုအဆုံးစီရင်တဏှာကိုအဆုံးစီရင်ဘဝတွေကိုတောင်းတနေတက်မှတ်နေဒီဘဝတွေကိုရအောင်ဖန်တီးနေတာသည်အဲ့ဒီတဏှာကဖန်တီးနေတာတဲ့ဘယ်ဟာကဖန်တီးနေတာတဏှာကဖန်တီးနေတာအဲ့ဒါကြောင့်မို့တို့သူတော်စင်များဘဝအဆုံးသက်ခြင်းလို့ရှိရင်ဘဝကိုတော့အဆုံးသက်လို့မရဘူးဘာကိုအဆုံးသက်လိုက်မှရမှာလဲတဏှာကိုဘဝကိုတက်မှတ်နေတောင်းတနေတဲ့တဏှာကိုအဆုံးသက်လိုက်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်တို့သူတော်စင်များတန်ရောစင်ဖြတ်ကြတဲ့အပိုင်းမှာအဖြတ်မမားဖို့လိုတာပေါ့ဟုတ်တယ်မို့လားအဖြတ်မားတယ်ဆိုရင်တို့သူတော်စင်တို့မဟုတ်တာတွေလုံးမိပြီးတော့အဲတယောက်ကသေသွားတယ်ဘဝဒီလိုဆုံးသက်သွားဆိုနောက်ကပုဂ္ဂိုလ်ကတငုံငူတည်ဖြစ်ရတဲ့ဒုက္ခတွေ
เอ้ขันธ์5อย่างเดทุกข์ฤาธรรมမျိုးฤาไม่ရှိอูล่ะရှိเอ้ไอ้อะจังโมตัญโญสินบะณမျိုးยะ2မျိုးยะบาตัญโญสินเนี่ยแหละกามราคะตัญโญสินบวราคะตัญโญสินบะณမျိုးแกนอกตะမျိုးก็จะรอปฏิฆะตัญโญสินเนี่ยบาตัญโญสินปฏิฆะตัญโญสินတို့သူတော်စင်များပฏิฆะตัญโญสินကြတော့ဘယ်လိုဟာမျိုးလဲပြောရင်သူ့ကိုကြတော့เนาะအမျက်ဒေါသကိုပြောတာတဲ့ဘာကိုပြောတာအမျက်ဒေါသကိုပြောတာတို့သူတော်စင်များတန်ရောစင်လို့ပြောလိုက်ရင်တခါတလေကြတော့အဲလူလူချင်းဖြစ်ကြတဲ့တန်ရောစင်လို့ဒီလိုထင်ကြတာပေါ့တကယ်တမ်းကတော့ဒေါသကလည်းတန်ရောစင်ပြောကြည့်ပါဒေါသကလည်းတန်ရောစင်အေးတန်ရောစင်ဆိုတဲ့ဇာတ်ကိုနားလဲရတန်ရောစင်ဆိုတာဘာလို့တားတယ်လဲချီနောင်နာဘာလို့တားလဲချီနောင်နာအဲနှောင်ဖွဲ့တာကိုဘာလို့ပြောလဲတန်ရောစင်အဲချီလိုက်တာတုတ်လိုက်တာနှောင်ဖွဲ့လိုက်တာကိုဘာတယ်လဲတန်ရောစင်အဲ့လို့ဆိုတော့လောကမှာဒေါသနဲ့လည်းပဲနှောင်ဖွဲ့ကြတာ၄ရှိတယ်ဘာနဲ့နှောင်ဖွဲ့ဒေါသနဲ့နှောင်ဖွဲ့အဲ့ဒီဒေါသနဲ့နှောင်ဖွဲ့တာကိုဘာတန်ရောစင်လို့ခေါ်လဲပฏิฆတန်ရောစင်ပြောကြည့်ပါပฏิฆตัญโญสินเนี่ยเอ๊ะโดธะเนี่ยหน่องพွဲ့ล่ะจ้ะတော့โดตุรโสเมียเบลูฤหน่องพွဲ့เลยပြောยินลูเตี่ยวเนี่ยปะทะပြီးတော့โดธะฤဖြစ်จ่ะได้อပိုင်းมาโดธะဖြစ်ปုံฤฤก็แลอမျိုးမျိုးရှိတယ်เบลูโดธะฤဖြစ်တတ်เลยပြောยินง่าเยမကောင်းจูอะยินน้องก็แลลุกขึ้นบุเดง่าเยမကောင်းจูอะคูแลลุกနေได้ปู่กูง่าเยမကောင်းจูกูหนองแลลุกเลยอုံးมั้ยအဲ့ဒါဘာနဲ့နှောင်ဖွဲ့တာလဲဒေါသနဲ့နှောင်ဖွဲ့တာပြောကြည့်ပါဒေါသနဲ့နှောင်ဖွဲ့တာဒါမျိုးတွေမရှိဘူးလားအဲအဲ့ဒါကကိုယ်နဲ့ပတ်သက်လို့နောက်တို့သူတော်စင်များကိုယ်နဲ့မဟုတ်ဘူးပေါ့ကိုယ့်ရဲ့ချစ်ရခင်ရတဲ့ပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးတော့လဲဒေါသနဲ့နှောင်ဖွဲ့တာတွေဖြစ်တတ်တယ်တဲ့ဘယ်လိုနှောင်ဖွဲ့တာလဲပြောတော့ငါမိတ်ဆွေရဲ့မကောင်းကျိုးကိုအရင်ကလည်းလုပ်ခဲ့ဘူးတယ်ပြောကြည့်ပါငါမိတ်ဆွေရဲ့မကောင်းကျိုးကိုအရင်ကလည်းလုပ်ခဲ့ဘူးတယ်ငါမိတ်ဆွေရဲ့မကောင်းကျိုးကိုအခုလည်းလုပ်နေတယ်ငါမိတ်ဆွေရဲ့မကောင်းကျိုးကိုနှောင်လဲလုပ်လေအောင်မယ်ဆိုအဲ့ဒါမျိုးဖြစ်နေအဲ့ဒီပုဂ္ဂိုလ်ကဘာနဲ့နှောင်ဖွဲ့နေတာလဲဒေါသနဲ့နှောင်ဖွဲ့တနည်းအားဖြင့်ပြောရင်ဘာတန်ရောစဉ်ဖြစ်နေတာလဲပฏิฆတန်ရောစဉ်ဖြစ်နေတာတဲ့ဘာတန်ရောစဉ်ပฏิฆတန်ရောစဉ်ဖြစ်နေတာကဲနောက်တစ်ခုကဘယ်လိုဒေါသနဲ့နှောင်ဖွဲ့တာလေးဖြစ်တတ်သေးလဲလို့ပြောရင်ငါယံသူရဲ့ကောင်းကျိုးကိုပြောကြည့်ပါငါယံသူရဲ့ကောင်းကျိုးကိုအရင်ကလည်းပဲလှုပ်ပေးခဲ့ဘူးတယ်အခုလည်းပဲလှုပ်ပေးနေတယ်နှောင်လည်းပဲလှုပ်ပေးလိမ့်အောင်မယ်လို့အဲ့ဒါမျိုးလူတယောက်ပေါ်မှာဖြစ်နေတာလည်းပဲဘာနဲ့နှောင်ဖွဲ့တာလဲဒေါသနဲ့နှောင်ဖွဲ့တာပြောကြည့်ပါဦးဘာနဲ့လဲဒေါသနဲ့နှောင်ဖွဲ့လာအေးတကယ်တမ်းကတော့ကိုကတခြားသူကတခြားပြောကြည့်ပါဦးကိုကတခြားသူကတခြားအဲ့ဒီနှစ်ယောက်ကိုဆက်ဆက်သွားအောင်ဒုသူတော်စင်များဘယ်သူနဲ့နှောင်ဖွဲ့တာဒေါသနဲ့နှောင်ဖွဲ့လာပြောကြည့်ပါဦးဘာနဲ့ဒေါသနဲ့နှောင်ဖွဲ့လာမကျင်တတ်တဲ့ပုဂ္ဂိုလ်ပေါ်မှာနှောင်ဖွဲ့တာဒေါသနဲ့နှောင်ဖွဲ့လာအဲ့လိုမျိုးဖြစ်တဲ့အခါကျတော့ဒုသူတော်စင်များအဲ့လိုမျိုးဒေါသဖြစ်လာတဲ့ပုဂ္ဂိုလ်ဟာပฏิฆตัญโญสินนี่จี้ล่ะได้ปู่กูอ่ะตะคาตะลิอเผ็ดม้าพี่รอบลูเผ็ดตรงสรอกง่าเยไม่กางจูโกยิงกาแลลุกเข้าปูเดอคูแลลุกနေเดหนองแลลุกเลยอูเมดิโลกางเนาะอศีมทาติมูโซพี่รอกูเยยันตูโกตวาพี่รอโดตุรอสินเมียย้ายแน่ปิดตาမျိုးตัดเผ็ดปิดตาမျိုးดาမျိုးนี่ไม่ရှိหูล่ะရှိแกเอ้อดาမျိုးลุกไล่ลุษิโดตุรอสินเมียไอ้ตัญโญสินเป็ดตวาดาห่อเยล่ะမဟုတ်ဘူးအဲ့ဒါကဒုသူရောစင်များအဖြတ်မားနေတာနော်တကယ်တမ်းကတော့အဲ့ဒီလူကိုသွားပြီးတော့တက်ရဖြတ်ရမှာမဟုတ်ဘူးဘယ်ဟာကိုဖြတ်ရမှာလဲဘယ်ဟာကိုဖြတ်ရမှာလဲခုနတော့ကအဘောကတဏှာကိုဖြတ်ရမှာအခုကျတော့ဒေါသကိုဖြတ်ရမှာဘာကိုဖြတ်ရဒေါသကိုဖြတ်ရပฏิฆဆိုတာဒေါသကိုပြောတာပြောကြည့်ပါဦးဗါတယ်လေပฏิฆဆိုတာဒေါသကိုပြောတာအဲအဲ့ဒါကြောင့်ကာမရာဂတန်ရောစဉ်ဆိုရင်တဏှာကိုဖျက်ရမယ်ဘဝရာဂတန်ရောစဉ်ဆိုရင်ဘာကိုဖျက်ရတဏှာကိုဖျက်ရမယ်ပฏิฆတန်ရောစဉ်ဆိုရင်ဘာကိုဖျက်ရမယ်ဒေါသကိုဖျက်ရအ
เอ้ไอ้อะจังหมูอเป็ดศีลมั้ยสุบิรตุตวาบิศีลโลไม่อยากตุตวาศีลไล่เองไอ้อะก็โพชุกกูมาไม่เตชาอูล่ะเตชาเลยตวาบิรตัดไล่เพ็ดไล่เองโดตุรอเซมญาปยัตนาฤตัดบิรเอ้อพังขันยาราမျိုးฉုပ်จาราမျိုးถองจาราမျိုးนอกเสร็จด้วยอมยายิဖြစ်เสียอาจารย์นี่ไม่ใช่อูล่ะใช่เออไอ้อะจังหมูอเป็ดศีลๆဆိုတဲ့กาณมาโดตุรอเซมญาหมาบิไม่ศีลหมดหลูดาบ่ตู้ကိုตั้วရှင်းရမှာမဟုတ်ဘူးကို့မှာဖြစ်နေတယ်ဒေါသကိုရှင်းထုတ်ရမယ်တဲ့အဲ့ဒါကြောင့်ပေါင်းရင်ဒုသူရောစင်မြာ3ပါးရသွားတန်ရောစင်ဘယ်နှပါးရ3ပါးရကာမရာဂတန်ရောစင်ဘဝရာဂတန်ရောစင်ပဋိကတန်ရောစင်တဲ့ကဲနောက်တစ်ခုကကြတော့မာနတန်ရောစင်တဲ့ဘာတန်ရောစင်အေးမာနတန်ရောစင်ဆိုတို့သူရောစင်မြာမာနတန်ရောစင်ဆိုတာမာနကြီးတာကိုပြောတာဘာဝကြီးမာနကြီးတာကိုပြောတာတို့သူရောစင်မြာမာနနဲ့နော်နှောင်ဖွဲ့ထားတာတဲ့ဘာနဲ့နှောင်ဖွဲ့တာမာနနဲ့နှောင်ဖွဲ့ထားတာတို့သူရောစင်မြာမာနကြီးတယ်မာနကြီးတယ်ဆိုတာအဲအခုဒီမှာကြည့်လိုက်ရင်မာနတန်ရောစင်ဆိုတာတက်ရိုက်ကမာနကိုပြောတာတဲ့ဘာဝပြောတာမာနကိုပြောတာအဲ့လိုဆိုတော့လောကလူသားတွေကိုကြည့်ကြည့်လိုက်ရင်မာနာလေးတွေတက်လာတာမရှိဘူးလားရှိတယ်အဲတခါတလေကျတော့မိဘမျိုးရိုးကနော်အဲချမ်းသာတဲ့မျိုးရိုးဖြစ်လို့မျိုးရိုးကိုအကြောင်းပြုပြီးတော့ဗာတက်လဲမာနာတက်ကြတယ်အေးတခါတလေကျတော့စီးပွားဥစ္စာလေးအဆင်ပြေတာတွေမရှိဘူးလားရှိအဲ့ဒီစီးပွားဥစ္စာအဆင်ပြေမှုကိုအကြောင်းပြုပြီးတော့မာနာတက်တာမျိုးတခါတလေကိုလောက်ကန်စားတော့ရတဲ့လုပ်ငန်းကကောင်းတဲ့အတွက်ကြောင့်မို့လုပ်ငန်းနဲ့ပတ်သက်လို့မာနတက်တာမျိုးတခါတလေအတတ်ပညာလေးတွေကိုတက်ထားလို့အဲ့ဒီအတတ်ပညာကိုအကြောင်းပြုပြီးတော့ဗာတက်တက်လေမာနတွေတက်တက်တယ်ဒါမျိုးတွေမရှိဘူးလားအဲအဲ့ဒါမျိုးမာနတွေတက်သွားအဲ့ဒါကိုဒုသူရောစင်မြာမာနတန်ရောစင်နဲ့ဗာတန်ရောစင်အေးမာနတန်ရောစင်ဆိုတော့အဲ့လိုဆိုတော့မာနဖြစ်ရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဟာကောင်းရင်လားမကောင်းအဲ့လိုဆိုတော့မာနတက်တာဒီပညာကြောင့်မို့လဲမာနတက်တတ်တယ်ဥစ္စာကြောင့်မို့လဲမာနတက်တတ်တယ်ယာရုအာနာကြောင့်မို့လဲအေးမာနတွေတက်တတ်တယ်အမျိုးကုံကြောင့်မို့လဲမာနတွေတက်တတ်တယ်ဆိုတော့တို့သူရောစင်များအဲ့လိုဆိုတော့ပညာမသင်မဲနေရမှာဒီလိုဟုတ်ရဲ့လားမဟုတ်ဘူးပညာမသင်မဲနေရမှာလဲမဟုတ်ဘူးစီးပွားအဲ့လိုဆိုရင်မရှာဘဲနဲ့ဒီတိုင်းနေရမှာလားဆိုတော့ဒါမျိုးလည်းပဲဟုတ်ရဲ့လားမဟုတ်ဘူးတို့သူတော်စင်များယာရုတို့အာနာတို့ဒီလိုအဲလုပ်ငန်းမျိုးတွေကိုလက်မခံရဘူးလားဆိုတော့ဒီလိုလည်းပဲမဟုတ်ဘူးတို့သူတော်စင်များအခုဖြစ်နေတာကအဲကိုနဲ့ပညာရဲ့ကြာပြောကြည့်ပါကိုနဲ့ပညာရဲ့ကြာဘာခံနေတာလဲမာနခံနေတာဟုတ်တယ်မို့လားအဲကိုနဲ့စီးပွားဥစ္စာရဲ့ကြာဘာခံနေတာလဲမာနခံနေတာကိုယ်နဲ့ယာရုအာနာရဲ့ကြာဘာခံနေတာလဲမာနခံနေတာအဲအဲ့ဒီမာနကနေတုံ့နှောင်ပြစ်လိုက်တဲ့အတွက်ကြောင့်မို့မာနကြီးတယ်ဆိုတာဖြစ်ကုန်တာဟုတ်တယ်မို့လားအဲ့ဒါကြောင့်မို့တို့သူတော်စင်များပညာမသင်ရမှလည်းမဟုတ်ဘူးဥစ္စာရှိအောင်မကြိုးစားဘဲနဲ့တို့သူတော်စင်တို့နေရမှလည်းမဟုတ်ဘူးယာရုအာနာကိုလက်မခံရမှလည်းမဟုတ်ဘူးအဲအဲ့ဒါတွေကိုတို့သူတော်စင်များရှိလာရင်မာနမတက်အောင်ဘယ်ဟာကိုဖြတ်ပြရမှာလဲမာနကိုဖြတ်ပြရမယ်ဘာကိုဖြတ်ရမယ်မာနကိုဖြတ်ပြရအဲအဲ့ဒါကြောင့်မို့မာနတန်ရောစင်တွေဖြစ်လာပြီဆိုရင်လည်းပဲဒုသူရောစင်များသူရောကိုရောဒုက္ခတွေမရောက်ဘူးလားရောက်တယ်အဲအဲ့ဒါကြောင့်မာနတန်ရောစင်ကိုရှာရင်ကိုယ်ကလည်းမာနမဟုတ်ဘူးကိုယ့်ဘက်ကပညာကလည်းမာနမဟုတ်ဘူးဥစ္စာကလည်းမာနမဟုတ်ဘူးယာရုအာနာကလည်းမာနမဟုတ်ဘူးမာနလေးကဘယ်ဟာရှိကြာကရှိနေတာဟုတ်တယ်မို့လားအဲ့ဒီကြာမှာရှိနေတဲ့မာနလေးကိုတို့သူတော်စင်များဖြုတ်နိုင်အောင်ကြိုးစားဖို့ပယ်နိုင်အောင်ကြိုးစားဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒီမာနကိုပယ်နိုင်ဖို့ကြတော့တရားလေးတွေတက်နေသမျှလုပ်ပေးဖို့လိုတယ်တရားမလုပ်ဘဲနဲ့မာနကကြိုးရလားမကြိုးအဲအဲ့ဒါကြောင့်မို့မာနတန်ရောစင်တဲ့ဘာတန်ရောစင်မာနတန်ရောစင်ကဲပေါင်းတော့ဘယ်နှမျိုးရလေးမျိုးရကာမရာဂတန်ရောစင်ဘဝရာဂတန်ရောစင်ပဋိကတန်ရောစင်မာနတန်ရောစင်ဘယ်နှမျိုးကဲလေးမျိုးရသွားကဲနောက်တစ်မျိုးကကြတော့ဒိဋ္ဌိတန်ရောစင်တဲ့ဗါတယ်လေဒိဋ္ဌိတန်ရောစင်
Dithi Tanyozen Surajaro, Dodurozen Mya, Amin Ayu Lueni Rao, Yora, Pao Biora, Amin Ayu Lueni Rao, Biora, Amin Ayu Luera Gani Biro, Naum Puetara, Yojiwa, Amin Ayu Luera Gani Biro, Naum Puetara, Amin Ayu Luere Suraga, Ubama Abjenji, Lurene Bada Biro, Dodurozen Mya, Ludia de Songualo Shenye, แกติชู่ก็อยู่ซะจ๋าล่ะสิเดดิติส่งตัวได้ปู่กว่ายุคขันนาก็ตีตั้วพี่รอวิญญ์ลีก็ถั่วตัวล่ะเยอะจีบ่ยุคขันนาก็ตีส่งตัวพี่รอเอ้อไอ้ขันนาเรก็บาลีถั่วตัวล่ะวิญญ์ลีถั่วตัวล่ะอัตตะลีเล็บยากองลีวิญญ์กองลีอเปญโกถั่วตัวพี่รอบวชตันตระคยีเลเร ดิโลยูจาราดิเมียนญาราดิไม่ใช่อูล่ะใช่เอ้อะไรมิวเมียนญินอยู่จริงดิล้วยดล่ะไม่ล้วยอูล่ะล้วยเด้เอ้อะไรมิวล้วยนี่ราวเดทีล้วยนี่ราวบาเลเดทีเอ้อล้วยนี่ราลีกาเดทีเอ้อติชู่จรอเลดิบวชดิส่งตัวเองบวชหาดะบวชเวเนาบวชสุราเลไม่ใช่อูเนาบวชตันตระเลเรสุราไม่ใช่อูลุบวชสุราดะบวชบี้เองบี้ๆลุเอ้อะไรมิวอยู่ท้าเองเลเว ล้วยดลามล้วยอยู่ละล้วยเลยเอรามอยู่ล้วยเราบาลุขอเลยเดทีเอเอราจะมุดดูดูรอเซมยาเอรากูเดทีตันโยเซนปัตตันโยเซนเดทีตันโยเซนอเมียอายุล้วยนี่เดตันโยเซนย่อจีบ่าอเมียอายุล้วยนี่เดตันโยเซนเอลูซรออเมียอายุล้วยเดสุรากาเอกูกูเบียวราลาซรอกูกาเลตันโยเซนมะฮู้ผู้ เอ็งจะพูดมาสิ่งนี้เลยวิญญาณลีตัวบีโร่เลยเว้ตู้กูตันโยเซนลูกเบียวลูกยายล่ะไม่เอากูกาเลตันโยเซนโมกูทวดตัวเรลูกตู้เบียวเรวิญญาณลีกาเลตันโยเซนโมฮูกูตันโยเซนกับบาเลลูกเบียวเองกูเนอะไรวิญญาณลีเยจ้ามาสิ่งนี้เลยเดทีกูเบียวละเลยบ่าวเบียวละเอ็งเดทีสุระอเมียอายุล้วยมาจินย่อจีบ่าว อันนี้อายุล้วยมาจริงอันนี้อันนี้อายุล้วยมาหนีราลีกันนี่บีร้อนน้องพ่อท่าไรเด็กอ่ะอันนี้บอกกูอันนี้เด็กอ่ะลุ่นไหนเดล่ะมันลุ่นไหนน้องกูอามาเรียมาหนีเร็วบอกกูดิอามันหลังกูเช่าด่ามูเดด้วยจอมูลุ่มยามูยานไหนล่ะไม่ยานไหนน้องเอ๊ะเอรามิวไม่ยานไหนอ๋อน้องพ่อท่าเราเด็กที่ตันโยเซ่ย่อจีบ่าวเด็กที่ตันโยเซ่เอ๊ะเอรามิวเด็กที่ตันโยเซ่กูดูดูโรเซมยา เปียบเมสุลุเซียนเปียบเมสุยงกูกูกูลูกจำเจียมาหอยละมาหูกูอีทัพก้าอยู่ว่าเราตัวบีโร่ชีดเนตดมเจียวมาเลยมาหูกูเป็นอาวุเปิดตาเบียเดทีเลโก้เปิดตาอย่างอเมียอยู่ล้วนนี่เลยเดทีเลโก้เปิดตาอย่างย่อจีบ่าวอเมียอยู่ล้วนนี่เลยเดทีเลโก้เปิดตาอย่างมาเอราวูเดทีตันโยเซ่ปัตตันโยเซ่ แกเอลุสโรป่าวยังบรรณปายะอาบายะย่อจีบ่าวบาลีเรเลกามารากะตันโยเซนภวารากะตันโยเซนปฎิกะตันโยเซนมานะตันโยเซนเดทิตันโยเซนป่าวยังบรรณมิวเอ้อริบยบยาเกเรกูตันโยเซนนี่กูเพี้ยเช่นเนสุยกามารากะตันโยเซนอาบาวุเพี้ยยามะตันนากูเพี้ยยาภวารากะตันโยเซนอาเลบาวุเพี้ยยามะ ตันนากูเป็นเชียเมปฏิกาตันโยเซงาบาวุเชียโดดากูเป็นเชียเมมานาตันโยเซงาบาวุเชียเมมานากูเชียเมเดทีตันโยเซงาบาวุเชียเมเดทีกูเชียอเมียอยู่ล้วนนี่เราเตะบุโดดละมันเลวละอเมียอยู่มาเดมาเชนโดดูรอเซมยาอะไรตันโยเซงาลูกผู้ล้วยละมาล้วยเอ้อเราจะมูเราดีที่ตันโยเซง แกบิดวาเรขาจารอตีลาบัตตาปรามาตาตันโยเซนย่อจีวะตีลาบัตตาปรามาตาตันโยเซนเอ้ตีลาบัตตาปรามาตาตันโยเซนสุราจารอเจนีมานีราย่อจีวะเจนีมานีราดูดูโรเซมยาเจนีมานีราสุรากาอุปมาอาเพียนเนาะ ขวิลูนีบีโรขวิลูเจียนยินดีเพราะว่าเนาะดาลุ่มยาวมุกยาในเน่เนาะ
เออนวลุเนบีรอเจียนดีบวชลุ่มยาวมือกูยานายเนตรีสัมยาลุเนบีรอบวชลุ่มยาวมือกูยาเร่ส่วนเกอรี่อยู่ซาเอรี่เจียหามานายเนล่ะมามานายมูดูดูรอเจียมยาบูดายเลทกะมีอยู่ลุ่ยจาเร่เนาะปู่กูมีอาศิเร่มีอยู่ลุ่ยจาเร่กันน่ะวารินเนปัตตาบีรอมีอยู่เรตัวบีรอเนาะลุ่ยราเร่ศิเร่ลุ่ยโลเชนตรีสันเนลุ่ยเนศิจิจาระ อุบามาเปลี่ยนตัวก็รอบ่าวอาจารย์ส่อคุยกูลูกก็อาจารย์ย่อจีบ่าวคุยกูลูกก็อาจารย์อีตั้งงาเสียงอาจารย์จีโลเชียนคุยเนี่ยลูกเนี่ยดูดูรอเจียมยาบอกว่านี่ไทยน่าจีโลเชียนเนาะเก๋ปัจจุบันชูจันทร์ลูกเช่นนี่ร้องส่อคุยก็ชูจันทร์ลูกเช่นนี่เลยดูดูรอเจียมยาคุยดีกูตัวบีรอจีแต่ขันดานาสาวุ่นสาวดาสีละ เอ้ตะขันตะนาสอบีรอนีรามชิวด้วยเรนามานีไลเดด้วยเรนามาเอไลเดด้วยเรนามาซาไลเดตามาอาเปียนจีนตรุบวากาลุลละนีดะลูปอบานีดะลูชูเจียนมุชีดะลูลูโลบะมชีดะลูลูตะนามชีดะลูลูเพ็ดนีรามด้วยเอาล่ะด้วยอ่ะเอ้อะรากูลุเพ็ดเดปกัวตวาจีบีรอฮาตรุบวากาตรอกู เออสี่เล็บจีสี่เนี่ยยองเย่บีรอนี่นายเนี่ยซาดาวบีดวายเลยบามาอยู่ตัวเรามาชิวดีน่ามาเปล่าเอาไปก้าวหน้าสี่เนี่ยสี่เนี่ยตู้เย่ไปว่าตัวเองท้าตัวบีรอเออบางคนมาตั้งยศเองมาชิวตู้สาเร็คว่ากูเลยไปตั้งยศเองสี่เอล่ะซาบีดวายลูเชนทับยี่เคราดีมาชิวละเออลูดามาตัวบีรอจีไลลูเชนดูตัวเราเองมีซาดาวบีดวายปูราลีเปียนตินทราดีมาชิวละ ถ้าก็รอนับเช่นด้วยถ้าก็รอนาวเยอะด้วยเนี่ยเอรามีอุปเชจารอดูดูรอเจมียาโลบะดันนาวตรีสังอ่ะคุยกับดันนามีลูกามาดันนายนั่นลูกเช่นนี่ละมาด้วยยาวละเออเอรามีอุปเชบีรอลูกานีบีรอคุยกูอาจารย์บีรอคุยเอเจงกูอากงไล่เจน่าสี่เรื่องสี่เรื่องซีเรื่องกูอากงส่งเนาะเออคุยกับเวซามาเวียนดูเลเวเวซามาเวดอกเออคุยซาดลูเว ไล่บีรอซาเร่คุยนี่เดือดรู้เว้ไล่บีรอนี่เลยแกดูดูรู้เสียมีเอรามีคุยเนี่ยดูอ่อนเจี๋ยตู้เย็บบ้านไหนฮะปัจจุบันดูเย็บบีดว่ามาเลยคุยเนี่ยดูเย็บบีดว่ามาเดี๋ยวรู้เดียมีญาติว่าเราเฮียละเออเอรามีดูดูรู้เสียมีมามาอยู่อยู่เป็นพี่นี่ได้กูตีลาบดาปรามาตาไปเลยตีลาบดาปรามาตาตันโยเซ่ย่อจีบ่าว เอ็นดีลาบดาบรามาดาตันโยเซ่คุเชนดิโยตุโรเซมยาเอเนียนเองอะมาน้องเจนตุญญาเรสเนสีเรเอรากาบาริโลโดโซเยลูดาพิจาร์เรบโกโกกะเนจัตไทญญาเรไคดามะมะก้าวมูเรพิจาร์ลูเซนลูมาอันยิจีเรสีนีเรโลตุโรกะลักขัญญาเรอะริอันยิจีโกเอเนียนเองอะงะโกโกเรกาเปเรตวาบิโรสีจาเลเปียวโรเก็งงามิเทโกตวาสีจาเรเปมิเท เอ้เก่งงามยี่เทวตัวบีโร่สี่จาระเก่งงามยี่เทวตัวบีโร่เนาะยี่ชูจาระเอ้แต่ขาดลีจาระตีอีนี่เรื่องใช่ไหมตัวบีโร่เอรามีอีเรื่องมาตัวบีอีเรื่องมาตัวบีอีขันในบีโร่ตั้งเส้นลูเส้นผู้บีโร่ดองตัวเย่อันยี่จีเร่ตั้งเส้นเนี่ยบ่รบบ่ดอดารีตั้งเส้นเนี่ยเอรามีอุปเชบีโร่ยี่ชูจาระเช่นขาลาสว่าคู่เช่นดีเจมบาราสีเร่ดูดูรู้เสียมีอา เอรามีเยชูไลลูเซียเกขันนากูเยอันยี่เจี๋ยเสียนตัวราลาเสียเนี่ยเจี๋ยเสียนตัวราลาขันนากูเยอันยี่เจี๋ยเวเสียนเลยไหมดูดูรู้เส้นลุยลบะดอดากูเยชูเสียนลุยยาเยล่ะเออเอรามีดูดูรู้เสียมีอัลเวลเวอชโจมาอยู่เอ็นนี่เร่ตันโยเซมิโยกูตีลาบดาปรามาตาตันโยเซเนี่ยย่อจีบ่าวตีลาบดาปรามาตาตันโยเซ เอออะไรตั้งโยเซงอะไรเว้ยบีร์มาลูเนสุยปากูตัวบีอยู่เลยเบี้ยรอเดทที่กูไปอยู่เลยปากูไปอยู่ละเดทที่กูไปอยู่ละอันนี้อายุลอยมามุย่อจีบ่าวอันนี้อายุลอยมามุเอ้ยเบลูลีลอยตัวเลยลูกเบี้ยรอคุยลูนีลูเสียงเอริบกัวเอ้ยตั้งแต่รากาลูนายเนสินเจนายเนลูลอยตัวเราไม่ใช่อยู่ละใช่ เกอริมาตัวบีรอจีไลลูเซนเลเวดูดูรอเซมยาโกโก้เปตตายามาเลมโหหูคุยตัวบีรอตายามาเลเวมโหหูดูดูรอเซนดูเปตตายามากะเบียลีโวเปตตายา D
Deity Leo, Petaya. A mere you loenira Lego, ma on loa ma, Hodamola, Erajan, Danyozin, Danyozin, Sura, Vima. Pshadari, Mamabu, Lurapo, Hodamola, Ke Elusro, Subayan, Banabaya, Banabale, Ke Biojiba, Barirele, Kamaraga, Danyozin, Bawaraga, Danyozin, Padiga, Danyozin, Mana, Danyozin, Deity, Danyozin. Tila bada paramada tanyozin Pauyin Chaupa Ke nao taku ka jara Visi keisa tanyozin Yojiwa Visi keisa tanyozin Visi keisa tanyozin sura jara Yoma tandaya pshida Pa pshida Yoma tandaya pshida Dutu rozen miya Yoma tandaya pshimune Naumpue thara Eram yo yoma tan de ya pshemune, naumpue tayen leve, eri bogua, dibowagani, luna in de la, malona no, tandaraga, luna in de la, malona no, eluzro, yoma tan de ya, bebori madua tan de ya pshedale, lubioye, paya aboma, tan de ya pshede, zuboma, paya boma tan de ya pshebido, payasien guromia, loca buena, hoyo hoyela. Now the ya boma than the yapshit, the yane bada viro, jindoyan, than the radege luya la. Now tangane bada viro, than the yapshit. Tangazura de ge si yela, de ge yo ho yela. Shibuwa nobuane bada viro, than the yapshit, Shibuwasura, de ge yo si yela, nobuwasura, de ge yo si yela. Eramurine bada viro, than the yapshit. Okay, now the Kuga, but this is the move at the Yamuzo. A Jonyo, a Jupe de Sura, Hoyo Hoyela, Era Murine, but the Biro, Dodurozem Ya, Jo Matan the Yapchedarim, Shiula, Shil, Era U, Patanyozin Lucole, We see Kesa, Tanyozin, Biojiva, We see Kesa, Tanyozin, Yamalu Matatayeno, Jo Matan the Yapchede, Tanyozin, Biojiva, Jo Matan the Yapchede, Tanyozin. Bebori Marunzuro, Payaboma, Diaboma, Dangaboma, Shibua, Nabuane, Padade Aboma, Jonjo said Niama Aboma, Taniapchidarim Shiula, Shi. Erima Gila Lucian, Taniapchide, Guale, Tanyozem, Hogu, Oboga, Tania, Apchikanyare, Dodurozemia, Payaru, Diaru, Dangaruale, Tanyozem, Hoyela, Mogu, Payaliga, Tanyozenuzo, Eri Giama, Shinide, Tania say. Pasile, Tandaya say, Eri Tandaya say go, Petaya. No, Dodurozen no go, Taya male, Mohu, Ubagahari go, Tataya male, Mohu, Payahu Taya male, Tandaya say, Sabi Dambioeno, we see Kesa Ligu, Taya male, Pau Taya, we see Kesa Ligu, Taya, K. Elusro, Subaoyen, Banabaya, Konabaya, Yojiwa, Kamaraga, Tanyozen. Bawaraga tanyozin, padiga tanyozin, mana tanyozin, deity tanyozin, tilabada paramata tanyozin, visigaisa tanyozin, pawin, konaba, ke naudaku gajaro, eita tanyozin, yojiwa, eita tanyozin, eita sura, manalura ubiora, bau biora, manalura ubiora. Dodurozemia, Durabaye, Jesse Osane, Padalu, Durabago, Amyaga, Nebiro, no, Ali Tajare, you a debut jare, Mianujare, Damu Tajare, Shekuja, Erarigo, Gibiro, Guga, Majina, Mamiena, Piet, Tamuri Machiula, Duraba, Gibua, Dore, Duda, Dore, Aumian Dore, Erago, Gibiro, Guga, Majina, Mamiena, Pietago, Manalura, Lucora. Papiedarele, Manalura. Can any magila illusion, leve, dodurozem ya? No, di Manalure, say Leale, Chelsea, Maganga, Gong. Can Elusro, Danyozin, Lucojare, Baima, Kugale, Danyoze, Mogu, Hobagashi, Nide, Yagale, Danyoze, Mogu, Eri Giama, Palishunzo, Eita Lishide, Palishi, Eita Lishi, Eri Eita Ligu, Dodurozem ya, Peta Pu, Pepsiapu, Ludalamalula, Lure. Erajamu, Majinalu, Hubaga, Turubarigani, Vido, the Kugu, Lojalu, Tunamake, Wine Wine Lenijare, Abijare, Yudi Bujare, Eram Yupianilu,
ดูดูรู้สิมีตู้กูตัวบีรอดูข้าบีอามาโอ้ตายามาลาโก้มาชินี่เลยไอ้ดาวตายามาลาไอ้ดาวตายามาตุรบัตตายามาเฮียละมาบุเอร่าจะมูดูดูรู้สิมีตันโยสิอพยามามาบุตันโยสิอัตมามาบุเอร่าจะมูมันมันกังงันลังยงเจริญยาบุดูดลามเลวละเลวเลยเอร่ากูไอ้ดาตันโยสิเนี่ยบาร์เลยไอ้ดาตันโยสิ แกเป่าโนบันนาบายะเสบายะแกนอดบากาจารอมิสริยะตันโยเซนเนี่ยเยอะจีบ่ามิสริยะตันโยเซนเอ้มิสริยะตันโยเซนสุราจารอดูดูรู้เซมียะวันดูราวูพิโอระเนี่ยบาลูดาวันดูราวูพิโอระเนาะกูยาดลูตุรบายาตัวมาสูระเนาะกูเชนดาดลูตุรบาเชนดาลามาวูสูระทำยูริมิชิวละ กูเป็นญาติเดือดลูตุรบ้าเจ้าลามาวูสูระทำยูริมิชิวละใช่เอ้อเรามีอุปเชื่อบีรอดูดูรู้เซมียะกูมาอดีเลสีเนี่ยอะไรอดีกูตุกโยมาพิยานัยมูเดียวกันลามีเย็นดาวมาตีเย็นเนี่ยโยมาพิยานัยกูก็โยมาพิยานัยตุตีตัวเลยไหมตุตีเย็นงานเนี่ยดันดูตัวเลยไหมทำยูเชื่อใจอะไรมิชิวละเอ้กูจะรอจีบว่าเจเนเชนดาเจเนตุรบ้าก็เอ้เรามีลูกลายดูข้ามีมีอุปเชื่อบีพิเศษเลยทำยูริมิชิวละ เอราจะมุมิสริยากาเลยเจ้าเสียมกองละกองเนี่ยเอมิสริยากาเนี่ยตีเรตัยอวตารมิสริยาส่วนเนียทั้งเงี้ยเนี่ยเป็นเดลูวันดูระกุลามิสริยาส่วนอบองเดมิสุเนี่ยเป็นเดบีโรวันดูระลาบามิสริยาส่วนพิเศษอุสายาชิมุเนี่ยเป็นเดบีโรวันดูระทำยูริมิชิวละเอ็นนาวนามิสริยาส่วนกงดเรนจิโอโซรามิโรยูยิลลาบารามิโรเอรารีเนี่ยเป็นเดลูวันดูระ ธรรมะมิสริยาสุระอดีตยานเนี่ยเป็นเดลูกูดีทาราวตุรบาพิโอมาพิยานัยนะเอราวธรรมะมิสริยาโดดูรู้เสียมีมิสริยาสิกาเลยเจ้าเสียมกองละกองเนี่ยเอ้ยมิสริยากะโดดูรู้เสียมีไอ้ลูกสุระดินียาลิมาจีเย่พิศิอุสารีมิศิยามาเลเวมะฮูบุไม่สวยอบังเดนีมิศิยามาเลเวมะฮูบุแต่ข้าเดลีจะรอดูเอชอบีรอ อาดีบีซีดีชีนี่ลูกอาดามิวรีพี่นี่ละสูบีซีตัวบีส่งนายอยู่เนี่ยยายละไม่ยาวพี่ซีก็ส่งยามาเลยเว่มาฮู้ดูดูรู้เจนลูกคุณละมิสริยาสวยไม่สวยบางเด้งก็ส่งยามาเฮียละมาฮู้เอ้ลาบามิสริยาสุรอะไรยาชีทาร์เอพี่ซีดีส่งใครน่ะดิลูเลเว่มาฮู้เอ้วันนั้นมิสริยาสุรกงดเรนจอซอมูรีชีนี่ลูกงดเรนจอซอมูมิชิเอางานนิบยาเมสุดิลูนิยามาเลยเฮียละมาฮู้ กูอดีตเดียวกูแกงาสิดีนี่ลูกจ้างาลามีนี่จ้าเราเท่าอดีตเดียวเด็กงาเราเท่ามาลีลาเราบูสูบิดอดีลูยัดดัมเพียมาเลยเฮียละมาบูเอลูสโรอดีกับเพียมากะเอริอดับเจียนยารีรูบารีรูยารีกูเพียมามาบูเด็กเกเรนเพียมาบ่าวเพียวันตัวมูลูบิโอเรมิสริยาสิกูเพียมาเลยบ่าวเพียมิสริยาสิกูเพีย เอราจะมูดูดูรู้สิมีอะไรมาลุยบุดูดูแลมาลุยละลุยเลยเก็บบ่อยเป็นหน้าป่าเยอะกูป่าเยอะเยอะจีบ่าวไปเรื่อยเลยกามารากาตันโยเซนภวารากาตันโยเซนปฎิกาตันโยเซนมานะตันโยเซนเดชิตันโยเซนตีลาบดะปรามาตาตันโยเซนวิสิกิสาตันโยเซน ไอ้ตาตันโยเซนมิสริยาตันโยเซนเนี่ยแกนอกจากคู่กันจะรอเอาวิซาตันโยเซนเนี่ยป้าตันโยเซนไอ้เอาวิซาสุรามดีดาริกูโยระดูดูรู้เสียมีอาเจ้ามดีอาเจ้ามดีเอ้ดูข้าวมดีดูข้าวพี่เจ้ากูมดีน้าดูข้าวเย็นลูกเจ้ากูมดีดูข้าวลูกยากูมดีทำยูริมิชิวละใช่เอ้เอรามิวดูดูรู้เสียมีอาไม่ดีมูรีเอรามิวไม่ดีมูกู อวิชชาตัณโยเซนมัตติราหูอวิชชาอมังหูอมันได้มัตติราย่อจีบ่าวอมังหูอมันได้มัตติราบาลุโพเลอวิชชาเอ้ไอ้ลูกสุรดูดูรู้เสียมีดินียามาเลเวเอริอวิชชาสุเรตัณโยเซนหูตั้งแต่เนี่ยพิชเมสุยอวิชชาสุราบาหูพิโรนโซโมหะหูพิโรดาเลบาหูพิโรดาโมหะหูพิโรด โมวาสุระมูฟะมูฟะสุระด้วยวีระด้วยวีระสุระชินชินเล่นเล่นมาตีดาวโยร์เขาจะมั่งละเอ้เอราจะมุดดูดูรู้เสียมีอา
ဒီအဝိဇ္ဇာနဲ့ပတ်သက်လို့ဖြတ်မယ်ဖြတ်မယ်ဆိုရင်လေကျန်နာတွေသွားဖြတ်လို့မရဘူးဘာကိုဖြတ်ပြရမောဟကိုဖြတ်ရမယ်တဲ့အဲ့ဒါကြောင့်မို့စုပေါင်းရင်တို့တို့ရောစင်မြာတန်ရောစင်ဘဏ္ဍပါစေပါတဲ့အဲ့ဒါကြောင့်တခုစီပြန်ပြီးတော့ကြည်ရင်ကာမရာဂတန်ရောစင်ဆိုတာဘာကိုဖြတ်ရမှာတဏှာကိုဖြတ်ရမှာဘဝရာဂတန်ရောစင်ဆိုတာဘာကိုဖြတ်ရမှာ တဏှာကိုပဲဖြတ်ရဟုတ်တယ်မို့လားနောက်ပဋိကတန်ရောစင်ဆိုရင်ဘာကိုဖြတ်ရမှာဒေါသကိုဖြတ်ရမှာမာနတန်ရောစင်ဆိုရင်ဘာကိုဖြတ်ရမှာမာနကိုဖြတ်ရမယ်ဒိဋ္ဌိတန်ရောစင်ဆိုရင်ဘာကိုဖြတ်ရမယ်ဒိဋ္ဌိကိုအမြင်အယူလွဲနေတဲ့ဒိဋ္ဌိလေးကိုဖြတ်ဖို့လိုသလားမလိုဘူးလားလိုတယ်နောက်သီလပဒပရမတ္တတန်ရောစင်ဆိုရင်လည်းဘာကိုဖြတ်ရမယ် ဒိဋ္ဌိကိုပဲဖြတ်ရမယ်တူလည်းပဲအမြင်အယူတွေအကျင့်တွေမှားနေတာမရှိဘူးလားအဲအဲ့ဒီဒိဋ္ဌိကိုတို့သူတော်စင်များဖြတ်ရမယ်နောက်ဝိသိကိစ္စတန်ရောစင်ဆိုရင်ဘာကိုဖြတ်ရမယ်ယုံမှားတန်တရားစိတ်ဝိသိကိစ္စကိုဖြတ်ပြရမယ်နောက်အိတ္တတန်ရောစင်ဆိုရင်ဘာကိုဖြတ်ရမယ်မနာလိုတဲ့စိတ်လို့ပြောတဲ့အိတ္တကိုဖြတ်ပြရမယ်နောက်မစ္စရိယတန်ရောစင်ဆိုရင်ဘာကိုဖြတ်ရမယ် ဝန်တူတဲ့စိတ်နော်အဲမစ္စရိယကိုဖြတ်ပြရမယ်အဝိဇ္ဇာတန်ရောစင်ဆိုရင်ဘာကိုဖြတ်ရမယ်မောဟကိုဖြတ်ပြရအဲ့ဒါကြောင့်မို့မှန်မှန်ကန်ကန်တို့သူရောစင်များတန်ရောစင်ဖြတ်တတ်ဖို့လိုသလားမလိုဘူးလားအေးအဲ့ဒါကြောင့်မို့အလွယ်လွယ်ချော်ချော်တွေမဖြစ်ဖို့တို့သူရောစင်များငါတလောက်ပြောဆိုနေတာမှမရရင်ငါတလောက်ထောက်ပံ့နေတာမှငါ့ကိုပြန်ပြီးဒီလိုလုပ်တဲ့သာသမီတန်ရောစင်ဖြတ်ပြမယ်ဆိုပြီ
ဖြစ်တာဟုတ်ရဲ့လားမဟုတ်ဘူးတကယ်ဖြတ်ရမှာကအဲ့ဒီသားပေါ်မှာဖြစ်နေတဲ့တဏှာဟုတ်တယ်မို့လားအဲ့ဒီတဏှာကိုမဖြတ်ဘဲကျန်တာသွားဖြတ်လို့ရရဲ့လားမရဘူးလို့တို့တို့တော်စင်များနားလေသဘောပေါက်ဖို့မလိုဘူးလားလို့လေကဲအဲ့လိုဆိုတော့ဖြတ်ဆိုတော့တို့တို့တော်စင်များဘုရားရဲ့စာပေမှာတော့တန်ရောစဉ်ပြည့်ကြောင်းတရား၈ပါးဟောထားတာရှိတယ်ဘယ်နှပါး အဲရှင်းပါဟောထားတာအဲ့ဒီရှင်းပါကတော့တခြားပြောတာမဟုတ်မဂ်ရင်ရှင်းပါဘူးပြောတာတဲ့ဘာရှင်းပါအေးမဂ်ရင်ရှင်းပါဆိုတာတခြားမဟုတ်ဘူးသီလတမာတိပညာပြောကြည့်ပါသီလတမာတိပညာအဲ့တော့ကြောင့်တို့သူတော်စင်များကတန်ရောစင်တွေကိုဖြတ်ချင်တယ်ဆိုရင်အခြေခံဘာရှိဖို့လိုလုံးဆိုသီလရှိဖို့လိုတယ်ဘာရှိဖို့လိုသီလရှိဖို့လိုတယ် အဲစပေမှာတော့သီလရှိမှတမာတိရှိတာပြောကြည့်ပါသီလရှိမှတမာတိရှိတာတမာတိရှိမှပညာရှိတာပြောကြည့်ပါတမာတိရှိမှပညာရှိတာအဲ့ဒီသကလုံးလေးတွေဒီတစ်ခုနဲ့တစ်ခုအကုန်ဆက်ဆက်ပြီးတော့ လူကောင်းသူကောင်းတယောက်လှုပ်တော့မယ်တရားသမားတယောက်လှုပ်တော့မယ်ဆိုရင်အခြေခံဘာကောင်းမှုလို့လဲသီလကောင်းမှုလို့တယ်အဲ့လိုဆိုသီလကောင်းဆိုတာတခြားပြောတာမဟုတ်ဘူးတမ္မာဝါစာတမ္မာကမ္မန္တာတမ္မာအာဇီဝပြောကြည့်ပါတမ္မာဝါစာတမ္မာကမ္မန္တာတမ္မာအာဇီဝတရားဘယ်နှပါးကိုပြောတာသုံးပါးကိုအဲတမ္မာဝါစာဆိုတာမှန်မှန်ကန်ကန်ပြောဖို့ကိုပြောတာဟုတ်တယ်မို့လား အဲတမ္မာဝါယမဆိုလို့ရှိရင်လည်းပဲဟိုတမ္မာကမ္မန္တဆိုရင်လည်းပဲမှန်မှန်ကန်ကန်အလုပ်လုပ်ဖို့လိုသလားမလိုဘူးလားအဲမှန်မှန်ကန်ကန်အလုပ်လုပ်ဖို့တမ္မာအာဇီဝဆိုရင်တော့မှန်မှန်ကန်ကန်အသက်မွေးဖို့ဗါတယ်လေမှန်မှန်ကန်ကန်အသက်မွေးဖို့မှန်မှန်ကန်ကန်ပြောတာရယ်မှန်မှန်ကန်ကန်လှုပ်ဆောင်တာရယ်မှန်မှန်ကန်ကန်အသက်မွေးတာရယ်အဲ့ဒါတွေဟာကိုချင်းသီလနဲ့သက်ဆိုင်တယ်ဗာနဲ့သက
ตีละชีวะโลดละมันเลวละเลวเลยแกเอริตีละชีวิสุยเนาะนอกจากเสงเบวตัวยาตมารีเอริตมารีกูตัวบุยาตัวเลวเบวดูดูรู้เสียมยาตมารีสุราอายุนตะคู่บ่มาสิกูชาทาระโยจีบ่สิกูชาทาระสิกาหูยาวไลดียาวไลหูเบทวดวาไลดีเบทวดวาไลเอริปงจำโยโมเป็นเนี่ยอายุนตะคู่บ่มาเนี่ย
ပြီးတော့နေဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးငြိမ့်နေဖို့ဆိုရင်လည်းပဲတရားသုံးပါးတို့တို့တော်စင်များရှိရမယ်တရားဘဏ္ဍပါသုံးပါးရှိရတမ္မာဝါယမတမ္မာတတိတမ္မာတမာတိယောကြည်ပါတမ္မာဝါယမတမ္မာတတိတမ္မာတမာတိတရားဘဏ္ဍပါအဲတမ္မာဝါယမဆိုတာမှန်မှန်ကန်ကန်ကြိုးစားအားထုတ်မှု မမကန်ကန်ကြိုးစားရဲဆိုတာကဗုဒ္ဓရဲ့စာပေမှာတော့မဖြစ်သေးတာတွေကိုမဖြစ်အောင်ကြိုးစားလို့လို့တယ်ဟိုမဖြစ်သေးတဲ့မကောင်းမှုကိုမဖြစ်အောင်ကြိုးစားဖို့လို့တယ်ဖြစ်သွားရင်လည်းပဲပယ်နိုင်အောင်ကြိုးစားဖို့လို့တယ်မဖြစ်သေးတဲ့ကုသိုလ်ဆိုရင်လည်းဖြစ်အောင်လုပ်ဖို့မလိုဘူးလားလို့တယ်ဖြစ်နေတဲ့ကုသိုလ်ဆိုရင်လည်းထက်ခါထက်ခါဖြစ်အောင်လုပ်ဖို့လို့သလားမလိုဘူးလားလို့တယ်အဲ့ဒ
ကောင်းတာတွေကိုဖြစ်အောင်ကြိုးစားကြိုးစားဆိုတာနှစ်ချက်ကတော့အဲ့ဒါပဲနော်အဲနောက်တစ်ခုကတတိအာကောင်းအောင်ကြိုးစားရမယ်ပါအာကောင်းအောင်တတိအာကောင်းအောင်ကြိုးစားရပြီးရင်တမာဒီအာပါအာလဲတမာဒီအာအဲ့လိုဆိုတော့တမဝါယမတမတတိတမတမာဒီအဲအဲ့ဒီတရားဆိုတော့ကဲစုပေါင်းရင်6ပါးရဘဏ္ဍပါ6ပါးတမဝါစာတမကမ္မန္တာတမအာဇီဝ တမဝါယမတမတတိတမတမာတိအဲ့လိုဆိုတော့တိလာလည်းရှိပြီတမာရီလည်းရှိပြီဆိုရင်နောက်ကဘာလာတော့မှာလဲပညာလာတော့ပညာနဲ့ခွဲခြံစိတ်ဖြာပြီးတော့အကုန်သိတော့မှာမသေးကြဘူးလားသေးကြတယ်အဲအဲ့ဒီပညာနဲ့ကြတော့တို့သူတော်စင်များမှတ်ခင်နှစ်ပါးတမာဒိဋ္ဌိနဲ့တမာသင်္ကပ္ပပြောကြည့်ပါဦးတမာဒိဋ္ဌိနဲ့တမာသင်္ကပ္ပတမာဒိဋ္ဌိဆိုတာအမှန်တိုင်းမြင်တာဘာတိုင်းမြင်တာ မှန်တိုင်းမြင်တာအဲတမာသင်္ကပ္ပဆိုတာမှန်မှန်ကန်ကန်ကြံစီတာပြောကြည့်ပါမှန်မှန်ကန်ကန်ကြံစီတာအဲအဲ့ဒါကပညာနဲ့ပတ်သက်တာတဲ့အဲ့လိုဆိုတော့တို့သူတော်စင်များစုပေါင်းရင်တရား၈ပါးဘယ်နှပါးအဲ၈ပါးတမာဝါစာတမာကမ္မန္တာတမာအာဇီဝတမာဝါယမတမာတတိတမာသမာဓိတမာဒိဋ္ဌိတမာသင်္ကပ္ပအလုံးပေါင်းရင်ဘယ်နှပါး အဲ၈ပါးမဂ္ဂင်၈ပါးအစဉ်တိုင်းပြောရင်တော့တမာဒိဋ္ဌိတမာသင်္ကပ္ပတမာဝါစာတမာကမ္မန္တာတမာအာဇီဝတမာဝါယမတမာတတိတမာသမာဓိပေါင်းရင်ဘယ်နှပါးအဲ၈ပါးအဲ့ဒီ၈ပါးနဲ့တို့သူတော်စင်များဘာတွေကိုပယ်ဖြတ်ရတန်ရောစင်တွေကိုပယ်ဖြတ်ရမယ်တဲ့တို့သူတော်စင်တို့မှန်မှန်ကန်ကန်ပယ်ဖြတ်နိုင်ဖို့လိုသလားမလိုဘူးလားအဲအဲ့ဒါကြောင့်မို့တကယ်မှန်မှန်ကန်ကန်ပယ်ဖြတ်ခြင်းနဲ့
ตั้งโยเซนเลวเช็ดทามเมสุเยโดดูโรเซมยาบ่ว่ามาบ่บ่บาบาเนี่ยชาวลันลูกไม่ยาวละยาบ่ว่าสุราขณะลีเวอะไรขณะลีมายาอีพี่นี่เลยยาเลวโดดูโรเซมยาตีบีโรสเวลามจีบุตั้งโยเซนเลวมจีจาบุเอ้ลิงเยมยาเยเวพี่พี่นี่กูมองน้ำมาเชนเยเมพี่พี่มีบ้านเนี่ยตาตมีเวพี่พี่ เปลือบปกุฎิเว็บเชียบเปลือบแต่เงี้ยเช่นเงี้ยเว็บเชียบเปลือบปกุฎิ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 เว็บเชียบเปลือบปกุฎ
ကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင်အောင်တလန်းနိုင်တဲ့သူတော်ကောင်းများဖြစ်ကြဖို့ဦးစင်ကတိုက်တွန်းပါတယ်အဲ့ဒါကြောင့်ကြွားရောက်လာကြတဲ့အားလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့ဒီမိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့ခိုက်တံတန်ဖိုးမဖြတ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လေတွေ့နေကြုံနေဆုံနေတဲ့ခိုက်တံမှာကိုယ့်ရဲ့ဘဝကိုတ
Buddha ye dhamma miyagu sanirija nale on tabopo on lila madhabi Bhavane dhamma wu tatateja on Nithang jintongdade duro gao miya pshija bazi gondadi
Hello. Luwe wetu suzuru sakayama shendera. Siaro ikapia karkapie udin sama songya piwia nida yakamare. ဥမောင်ငယ်တော်ကတော်မြတ်ခင်အားယေဇူးရွေးတမိမအင်းမြတ်မြတ်ငယ်မချမ်းမြင့်ငယ်မိသားစုတို့လှူဒန်းသောဓမ္မပူဇာနှင့်ဆွမ်းဆန်တော်တဲ့ဆက်ကရံအတွက်နေရာယူပေးကြပါခင်ဗျာ Alam melalui sulaiku. Idami bonya. Idami bonya. Nibbanada. Nibbanada. Pisayo. Pisayo. Hodu. Hodu. Ikamudi. Ikamudi. Doka kade. Doka kade. Chonyama. Chonyama. Nyanibban i. Nyanibban i. Ya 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 ja. Ya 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 ja. Akondo. Akondo. Atau aban. Atau aban. Sibazida. Sibazida. Asimya pia. Asimya pia. ตาดูตาดูตาดูกูสิตูมาเว้นตันดาตาหมองเฮ็ดแท้หมองไส้แท้หมองก้องแท้สิตูนี่ญีมะกาสิตุลงงานมาหลุดรั้นดอนวกามวุฒิงวยสักกะยันด้วยเนียอยู่ไปบา Idami Bonya Nibbanada Nibbanada Pisayo Pisayo Hodu Hodu Tadu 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 Umaunghe Tomyakhen Ha Yizu Yue Umyemang Dodien Chi Mitazu Dien Uluma Ludando Sejen Tachin Ludanyan Dwe Niya Yubiwa Kamiya Idami Bonya Idami Bonya Nibbanada Nibbanada Pisayo Pisayo Hodu Hodu Tadu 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 Uwensui Dodien Yi Mitazu Pien Uloma Lurando Tengan Jinta Chien Sakayama Idami Bonya Idami Bonya Nibbanada Nibbanada Pisayo Pisayo Hodu Tadu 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 Miva Mia Hu Jizu Miva Mia Jizu Yue Go on Pyo Wen Ma Ying Tami Ma Yon Pyo Tu Mi Dadu Ma Ludando Tenganya Tchen Sakaya Ma Idami Bonya Idami Bonya Nibbanada Nibbanada Pisayo Pisayo Hodu Hodu Tadu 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 Umyesui Dodden Denwe Fu Pao San Yawaye Mitazuma Lurando Tengan Yen Tchene Nawakama Wutungwe Sakayama Nia Yuvi Parapya Idami Bonya Idami Bonya Nibbanada Nibbanada Pisayo Pisayo Hodu Hodu Tadu Tadu Tadu
ตาเดียวอุตองช่วยตัวสันนวิมิตาสุบันลูดันโดตึงการเงินเช่นอุช่วยแข่งหาจีซูช่วยตัวช่วยมิตาสุลูดันโดนวากรรมวุฒิงวยอุอ่อนยุนตัววิมาทอมิตาสุลูดันโดนวากรรมวุฒิงวยอุติมโยวนทอกเข็มจงจิตมีมาแข่งวิจิตมิตาสุมาลูดันโดสาวสตงนายอาศักยันด้วยมาวิมาทอ เสร็จแล้วพี่เรามาเว้นมาทุนเนี่ยต่อเอเวนี่อาจจะไปได้ป่ะจังสิ่งที่เราพิสิทธิ์สักครั้งหนึ่งอิดามีบุญญาบุญญาเนปานาตาเนปานาตาปิสยโยปิสยโยฮอดูฮอดูตาดูตาดู อิดามิปุญญาอิดามิปุญญาเนปานัตตาเนปานัตตาปิสโยปิสโยฮอดูฮอดูตาดูตาดูตาดูเตียนอะไรล่ะธรรมะเป็นเสียงลูกท่านเนาะนึกว่ากรรมวุฒิงวยอาศักยันด้วยอุดมเทมาเนี่ยอยู่ที่ว่าขมิ้น อิดามิปุญญา เนปานัตตา ปิสโยฮอดูตาดูตาดูตาดูลูกเราไม่ซื้อตัวเจ้าต้องใช้สิ่งมาเปล่า